ကျွန်တော်ဒီနေ့နှုတ်ကပတ်တော်က wealth control လို့ခေါ်ပါတယ် wealth control အားလုံးလိုက်ပြောကြအောင် wealth control ကျွေဝမ်းမှုနဲ့ငွေကြေးနေပယ်ကိုထိန်းချုပ်ခြင်းငွေကြေးနေနမိတ်ကိုထိန်းချုပ်ခြင်း financial commander wealth control ကျွေဝခြင်းကိုထိန်းချုပ်သူကျွေဝခြင်းကိုထိန်းချုပ်ခြင်းဒီနေ့နှုတ်ကပတ်တော်ကကောင်းစဉ်ကြားကြရသင်နဲ့မကိုက်ရင်သင်အစီအစဉ်ပြောင်းမှုလို့သင်လိုချင်တဲ့ notes တွေတော့ဒီမှာရှိမှာမဟုတ်ဒါပေမဲ့ဒီနေ့ကဘုရားရှင်ကသင်အတ္တကိုကျွေဝတဲ့အတ္တတွေကိုကူးပြောင်းပေးမယ်ကောင်းကြီးရတဲ့အတ္တတွေကိုသူကူးပြောင်းပေးမယ် hallelujah hallelujah ခလေးတရားလောက်ကြည့်ပြီးလို့ရမယ်မာကာထာလာပါရဲ့ရှာကာပါလာပါအားလုံးပဲကျွန်တော်နောက်လိုက်ပြောကြည့်အောင်ကျွေဝခြင်းနဲ့ငါရှိလွှဲပြောင်းလာမယ်ငွေကြီးကောင်းကြီးတွေတင်းရှိလွှဲပြောင်းလာမယ်ဟာလေလုယာဟာလေလုယာပြောငါကျွေဝမှုထိန်းချုပ်တော်သူဖြစ်တယ် I am financial commander ဟာလေလုယာကျွေဝတဲ့နေနမိတ်ကိုသင်အုပ်ချုပ်ရမယ်ဘုရားသခင်ရဲ့အလိုတော်ဖြစ်တယ်ဟာကဲခန်းကြီးနဲ့အခန်းငယ်ခုနှစ်မှာဟဂဲခန်းကြီးနှစ်အခန်းငယ်ခုနှစ်မှာအခန်းငယ်ခုနှစ်မှာလူမျိုးအပေါင်းတို့ကငါလှုပ်အောင်မည်လူမျိုးအပေါင်းတို့နှစ်သက်ဖွယ်သောအရာသည်ရောက်၍ဤအိမ်ကိုဘုံနဲ့ငါပြည့်စုံမည်ဟုကောင်းကင်ဘိုးချေအရှင်သာရဗျာမိန်တော်မူ၏ရွှေနဲ့ငွေကိုငါပိုင်သည်ဟုကောင်းကင်ဘုရားအရှင်ထာဝရဘုရားမိန့်တော်မူ၏အာမင်ဘုရားသခင်က I will overthrow all nations and their treasure will be brought here and the temple will be filled with wealth ငါတိုင်းနိုင်ငံတွေကိုငါလှုပ်မယ်နိုင်ငံတွေကိုငါလှုပ်မယ်ဘာအတွက်လှုပ်တာလဲဆိုတော့သူတို့ရဲ့ treasure တွေကိုဘုရားကငါရဲ့အိမ်ကိုငါတည်လာမယ်။ကောင်းကင်ကိုတည်မယ်မပြောဘူး။အဲ့ဒီ treasure တွေကိုမီးရှို့မယ်လို့မပြောဘူး။မဖြောင့်မတ်တဲ့သူတွေမတရားတဲ့သူတွေရဲ့စီးစိမ်တွေလောကရဲ့စီးစိမ်တွေကိုဘုရားကအသင်းတော်တွေကိုယူလာမယ်လို့ပြောတယ်။ယုံကြည်သူတွေရှိကိုယူလာမယ်လို့ပြောတယ်။သူ့နိုင်ငံတော်တွေကိုသူယူလာမယ်လို့ပြောတယ်။ဧဝံဂေလိတရားဟောပွဲတွေတွေယူလာမယ်လို့ပြောတယ်။church planting တွေအတွက်ယူလာမယ်လို့ပြောတယ်။ယုံကြည်သူတွေအသက်တာတွေကိုယူလာမယ်။အသင်းတော်တွေကိုယူလာမယ်။သင်ဟာအသင်းတော်တွေမရှိတဲ့ယုံကြည်သူဆိုရင်တော့သင်မပါဘူး။စိတ်ကူးမယင်နဲ့အာမင်။အသင်းတော်တွေကိုယူလာမယ်။အသင်းတော်နဲ့ဗတိညင်ရှိတဲ့သူတွေရှိကိုယူလာမယ်။ hallelujah ။သင်ဟာ bible study လာလို့တယ်ဆိုသင်တော့မပါဘူး။ bible study လာလို့တဲ့သူတွေရှိယူလာမယ်ပြောဘူး။အသင်းတော်ရှိယူလာမယ်။hallelujah အချို့က bible study ဘဝကနေမလွတ်မြောက်တယ် covid 19အစက bible study လုပ်တာတော်ပြီပေါ့အခုထိလည်းသင်လုပ်နေတုံးပဲလားသင်ခုထိဘယ်အသင်းတော်ထဲမှာဗတိညင်မလုပ်ထားဘူးလားဖျားသခင်ရဲ့မျက်မှောက်တော်ဖျားဖိတ်သိမ့်တဲ့ဖျားသခင်ရွေးချယ်တဲ့ဖျားအလိုတော်နဲ့တည်ဆောက်တဲ့အသင်းတော်နဲ့ဗတိညင်မလုပ်ထားရင်ကောင်းကြီးမင်္ဂလာကျွယ်ဝခြင်းဆိုတာဗတိညင်အထဲမှာရှိတာဒီမှာနေတင်ဒီကျမ်းပိုင်မကလို့စာအုပ်ပေါင်းများစွာကို Bible study လုပ်လို့ကောင်းကြီးမင်္ဂလာပရိညင်တွေရလာတာအဲ့ဘုရားကငါချွေဝချင်းကိုငါအသင်းတော်ကိုငါယူလာမယ်တိုင်းနိုင်ငံတွေကိုလှုပ်ပေးမယ်အသင်းတော်တော့မလှုပ်ဘူးအသင်းတော်ရှိကိုဘုရားချွေဝချင်းကိုယူလာမယ်အသင်းတော်ရှိကိုဘုရားက wealth transfer လုပ်မယ်ဘုရားအသင်းတော်မှာရှိတဲ့ယုံကြည်သူတွေကို wealth control လုပ်ခိုင်းမယ် hallelujah ကျွေဝချင်းကိုထိန်းချုပ်ခိုင်းမယ်ကျွေဝချင်းတွေကိုလွှဲလာပေးမယ်ဒီညနားထောင်နေရင်းနဲ့တင့်အကောင့်တွေကိုလွှဲလာပေးမယ်ဟာလေလုယာကျွန်တော်ပဲပြောပြီးကျွန်တော်ပဲယုံပြီးကျွန်တော်ကြီးပဲကောင်းကြီးဖြစ်နေတာမဖြစ်စေချင်ဘူးတင့်ကိုကြားစေချင်တယ်ဟာလေလုယာ
ဟာလေလုယာကျွန်တော် dimension အသင် dimension ဖြစ်လာပါစေအာမင်အဲ့ dimension ကိုတကားဖွင့်နေသင်ဝင်လာခဲ့ပါဟာလေလုယာယေဘုယားကငါရဲ့ temple and the temple will be filled with word ဘုယားကဤအင်ကိုဘုံနဲ့ငါပြည့်စုံမယ်လူတွေကဘုံလို့ပြောတော့ဟိုရောင်းကြီးတွေပါထင်တာအင်္ဂလိပ်ကျမ်းစာမှာ good news translation မှာ and the temple will be filled with wealth ကျွေဝခြင်းနဲ့ပြည့်စုံမယ်အသင်းတော်ကိုကျွေဝခြင်းနဲ့ပြည့်စုံမယ် hallelujah ဒီကျမ်းပိုက်ကလေးတစ်ပိုက်ကျွန်တော်မနေ့ကလည်းကျွန်တော်ကျမ်းစာသင်တော့ကသင်ခဲ့တယ်ဇာခရီ17မှာဇာခရီခန်းကြီး1အခန်းငယ်18မှာတပန်ထာဝရဘုရားတပန်ကောင်းကင်ဘုရားအရှင်ထာဝရဘုရားမိန်တော်မူသည်အမိန်တော်ကိုဆင့်ဆို၍ကြွေးကြော်ရမည်မှာဟာကြွေးကြော်ခိုင်းနေဘုရားအော်ခိုင်းနေ proclaim again ထကြွေးကြော်အိုး hallelujah သင်အိမ်မှာမိုးလင်းတာနဲ့ကြွေးကြော်တန်နေရှိရမယ်အဲ့ဒီကြွေးကြော်တန်ကဘာလဲဘုရားသခင်ကငါဤမျိုးရွာတို့သည်အရရက်၌နှံ့ပြား၍စီပင်ကြလိမ့်မည် hallelujah ငါရဲ့မျိုးကအရရက်တိုင်းမှာတည်းတနေရာရာမှာမဟုတ်ဘူးတထေးအိမ်တိမ်မှာမဟုတ်ဘူးလမ်းတိုင်းလမ်းတိုင်းအိမ်တိုင်းအိမ်တိုင်းမိသားစုတိုင်းမိသားစုတိုင်းဒီဇွန်းထဲမှာပါတဲ့သူအားလုံးကမီလီယနာဖြစ်လာမယ်ဟာလေလုယာအရရက်မှာနှံ့ပြပြီးစီပင်ကြလိမ့်မယ်ဟိုးဟာလေလုယာရာခာစာထာရဘာဟာခာယာဟီလာဘာခာထာရဘာဟာဆာယာအရရက်မှာနှံ့ပြစီပင်ကြလိမ့်မယ်Proclaim again that says the Lord of hosts, My city shall again overflow with prosperity. Ngaye myo ri ga jwe wa jin ne pye au me. Jwe wa jin ne overflow pye au me. Tin lo ye atatta ma chano myin ni de. Tin atatta ma jwe wa jin ne phya overflow pye si me. Tin pasan ei, tin ban account bo ma. Yeshu na ma nai di jam bike go chin nya de.လာခဘာဟာစာထာယာဒီကျမ်းပိုက်ကတင့်အတွက်မဟုတ်ရင်ပြဿနာမရှိဘူးဒီညတင်အိတ်လို့ရပြီရှာခရဘာဟာစာယာမဒီကျမ်းပိုက်ကတင့်အတွက်ဆိုရင်တော့ဒီညတင်အိတ်လို့မဖြစ်သေးဘူးဒီကျမ်းပိုက်ကငါဘန်အကောင့်အတွက်ဖြစ်တယ်လို့ယုံရင်ဒီညတင်အိတ်လို့မဖြစ်သေးဘူးဒီကျမ်းပိုက်ကငါပစံအိတ်အတွက်ဖြစ်တယ်ဟာလေလုယာဒီကျမ်းပိုက်ကငါမိသားစုအတွက်ဖြစ်တယ်ဆိုရင်တင်ဒီညအိတ်လို့မဖြစ်သေးဘူးအိတ်လည်းငိုက်လို့မဖြစ်သေးဘူးအိတ်လည်းအိတ်လို့မရသေးဘူးဒေသနာကျမ်းအခန်းကြီးနဲ့အခန်းငယ်26Hallelujah. ဘုရားကျော်ကမခံနိုင်တော့ဘူးမနဲ့ကြိုင်ပြင်မအောင်ပါ။အငယ်26ရှေ့တော်၌ကောင်းသောသူအားဉာဏ်ပညာသိပ္ပံအတတ်နှင့်ဝမ်းမြောက်ခြင်းအခွင့်ကိုပေးတော်မူ၏။အပြစ်ရှိသောသူအားပင်မစွာအလုံးလုံးရသောအခွင့်ကို၎င်း Hallelujah. ပေါလုကအသင်းသားတိုင်းကိုမပြော။ပေါလုကအသင်းသားတိုင်းကိုမဟော Paul ကသူ့ရဲ့ anointing အောက်မှာရှိတဲ့သူ့ရဲ့ဝိညာဉ်သားသမီးတွေကိုဟောတာ Paul က church time ကိုမပြော Paul ကအသင်းတော်တစ်ပါးနဲ့တစ်ပါးကောင်းချီးပေးတာမတူဘူး Paul က Philippi အသင်းသားကိုတွေ့တော့ဗာပြောလဲသင်တို့ကငါခံရသောဂျေဇုတော်ကိုဆက်ဆံတော်သူဖြစ်ကြ၏ Hallelujah အဲ့ဒါကို Paul နဲ့ဗတိန်ညင်မလုပ်ထားတဲ့သူကအာမင်သွားထူဘာမရပေါ်လူနဲ့ဗြိဉ္ဉ်လုထားတဲ့ဖိလိပ္ပိသင်းသားတွေ။ငါကြီးဘုရားသခင်ဘုံအာနုဘော်၌စံပယ်တော်မူသောစီစဉ်ရှိသည့်အတိုင်းယေရှုခရစ်အားဖြင့်သင်တို့အလိုရှိသမျှကိုပြည့်စုံစေမယ်။ငါကြီးဘုရားသခင်ရဲ့ဘုံအာနုဘော်၌စီစဉ်ရှိသည့်အတိုင်း Prosperity ကဖိလိပ္ပိအတွက်ဖြစ်တယ်။ဘာတွက်လဲ။ပေါ်လူရဲ့ဝိညာဉ်သားသမီးတွေ။ပေါ်လူနဲ့ဗြိဉ္ဉ်လုထားတာ။လူတိုင်းမရဘူး။လူတိုင်းတော့မဟုတ်ဘူး။အဲ့ဒါမျိုးနတ်ဆိုးကတကေဝသား9ယောက်ကိုပြောတယ်။ယေရှုကိုငါသိတယ်၊ပေါလုကိုလည်းငါသိတယ်။ဒါပေမဲ့သင်တို့ငါမသိဘူး။ယေရှုနာမ၌ကြီးညာတာမရအောင်နတ်ဆိုးကဖြေတယ်။ကောင်းငင်တမန်လာဟောပေးစရာမလိုနတ်ဆိုးပဲဟောပေးလိုက်တယ်။တချို့သူတွေကနတ်ဆိုးတွေဟောဖို့ပဲလိုတယ်။ဒါနဲ့သူတို့အဝတ်မပါပဲပြေးရတယ်။နတ်ဆိုးမပြေးသွားဘူး။သူတို့ပြေးသွားတယ်။ဒီနေ့မှာလည်းသခင်ယေရှုခရစ်တော်နာမနဲ့တင့်ပေါ်မှာကောင်းချီးပေးတယ်။တတိယမှာဖျားသခင်မျက်မှောက်တော်ကိုစာငတ်လျက်ချစ်လျက်ကျွန်တော်ဘာကြောင့်ဒီလိုကျွန်တော်ပြောရလဲဆိုတော့သင်ဝိညာဉ်ရေးရာရဲ့နည်းနည်းချင်းတွေကိုနားလည်စေခြင်းနဲ့ကျွန်တော်တို့ကဝိညာဉ်ခေါင်းဆောင်မရှိအသင်းတော်မရှိနေရာတိုင်းကခေါင်းဆောင်နေရာတိုင်းကအသင်းတော်
တချို့ကျွန်တော်မေးတယ်ဘေးအသင်းသားလဲကျွန်တော်တို့အသင်းတော်မလို့ဦးတဲ့ယေရှုအသင်းတော်ပဲရှိတယ်ယေရှုအသင်းတော်ပဲရှိလို့မရဘူးသခင်ယေရှုခရစ်တော်ကိုယ်တိုင်ကအသင်းတော်ခုနှစ်ပါးကိုတပါးနဲ့တပါးပြောတဲ့စုဂျေစုနဲ့ကောင်းကြီးမတူဘူးအရိပ္ပယအသင်းတော်ပေါ်မူတည်ပြီးကောင်းကြီးกว่าသွားတယ်ကောင်းကင်ရောက်ရင်ရမယ့်ဆုတောင်းกว่าသွားတယ်ဘိတ်သိက်လဲกว่าသွားတယ်ဝိညာဉ်စုကျေသူကွာသွားတယ်။ကောင်းကြီးမင်္ဂလာကွာသွားတယ်။ဘယ်ဘိတ်သိက်အောက်မှာရှိတယ်လဲပေါ့မူတည်ပြီးကွာသွားတယ်။အချို့ကဝိညာဉ်ကြီးကအရန်ဆန်တယ်လို့နဲ့လွဲနေတယ်။ကျွန်တော်တို့ကအဲ့လိုမရှိဘူး။ဘာမှအဲ့အယူတွေမရှိဘူး။အယူမရှိဘူးဆိုတော့တကယ်ချော်သွားပြီ။ဘိတ်သိက်အောက်မှာရှိရတယ်။ကျွန်တော်မေးတယ်ဘေးအောက်မရှိဘူးဆရာအဲ့လိုမျိုးဒီတိုင်းပဲချတာပဲ spiritual covering machine ဘယ်ဘိတ်သိက်အောက်မှာမှမဝင်ခံရတဲ့အတွက်ဝိညာဉ်ရေးရအကွဲကာမရှိဘူးဝိညာဉ်ကွဲအကွဲကာမရှိဘူးကွဲကာရာဌာနမရှိဘူးဒါကြောင့်စာတန်ကကြိုက်တယ်လို့တိုက်လို့ရတယ်လွယ်လွယ်နဲ့လဲကြတယ်လွယ်လွယ်နဲ့ပြိုလဲတယ်ကျွန်တော်အသက်တာလွယ်လွယ်နဲ့မပြိုလဲဘူးကျွန်တော်မှာ spiritual covering ရှိတယ်အဲ့ဒါကိုကြိုက်တဲ့လောက်ပေါက်မပေါက် hallelujah hallelujah အချို့တွေဘုရားခင်သဘောပေါက်ပြီးကောင်းကြီးပေးပါစေတဲ့ spiritual covering တဲ့လာတဲ့သူဖြစ်ပါစေ။ Amen. Amen. Hallelujah. ဝိညာဉ်ရေးရအကွဲကအောက်မှာရှိတဲ့သူတွေလက်ထောင်ပြပါအောင်။ဝိညာဉ်ရေးရအကွဲကအောက်မှာရှိတဲ့သူတွေအချို့တွေမရှိဘူး။အချို့တွေပြောင်းလဲဖို့လိုတယ်။အချို့တွေနောက်တရဖို့လိုတယ်။ဝိညာဉ်ရေးရအကွဲကအောက်မှာမနေဘူး။တင်ရအရေးပေါ်ကြမှာဆရာဝန်တွေလိုက်ရှာတယ်။အရေးပေါ်မှာဆူတောင်းပေးမဲ့ဆရာကိုဖုန်းခေါ်တယ်။ဝိညာဉ်ရေးရအခွဲကအောက်မှာနေ။တင့်မှာအရေးပေါ်ဆူတောင်းမရှိဘူး။အမြဲတမ်းကောင်းကြီးဖြစ်လို့။တင့်မှာဟိုတင့်မှာအရေးပေါ်ပြဿနာတွေဖြေရှင်းဖို့ဆူတောင်းခံချက်တွေမရှိတော့ဘူး။ breakthrough တွေမလို့တော့တင့်အမြဲအောင်မြင်နေလို့။ဘုရားသခင်ရဲ့သားတို့မူကလောကကိုအောင်တယ်ကြည့် anointing အောက်မှာရှိသွားတာနဲ့လောကကိုအောင်တဲ့သူဖြစ်လာတယ်။အဖြေလိုက်ရှာတဲ့သူမဟုတ်တော့ဘူး။အောင်တဲ့သူဖြစ်လာတယ်။ဘုရားရှင်တင့်ကိုမျက်စိဖွင့်ပေးပါစေဒီနေ့ညမှာ hallelujah ဒီနေ့နှုတ်ကပတ်တော်ဘုရားသခင်ကဒီနေရာမှာဘာပြောလဲဆိုတော့ရှေ့တော်၌ကောင်းသောသူဟာဉာဏ်ပညာသိပ္ပံအတတ်နဲ့ဝမ်းမြောက်ခြင်းအခွင့်ကိုပေးတော်မူ၏ဒါပေမဲ့အပြစ်ရှိသောသူဟာပင်မန်းစွာအလုလုရသောအခွင့်ကို၎င်းဘုရားသခင်ဤရှေ့တော်၌ကောင်းသောသူအားပေးစရာဖို့စီးဖူးတိုထားရသောအခွင့်ကို၎င်းပေးတော်မူ၏ဘုရားသခင်ရဲ့အရှိမကောင်းသောသူအားဘလို့ပေးလဲဘုရားကပေးစရာဖို့သူများကိုပြန်ပေးစရာစီးဖူးတိုထားရတော့အခွင့်ရှိတယ်ဒါပေမဲ့တချို့ကတော့အဲ့လိုမဟုတ်ဘူးပင်ပင်ပန်းပန်းနဲ့အလုလုရတာအဲ့ဒါဘုရားလိုတော့မဟုတ်ဘူးပင်ပင်ပန်းပန်းနဲ့အလုလုရတာအဲ့ဒါဘုရားနဲ့ဝေးနေတယ်ဘုရားပင်ပင်ပန်းပန်းနဲ့သင်အခုလုပ်နေတဲ့အလုပ်ကိုပင်မန်းတယ်လို့ခံစားရင်သင်ကမျက်မှောက်တော်အောက်မှာမရှိဘူးသင်ကကားစီရဲ့အောက်မှာရှိတယ်ကောင်းကြီးအောက်မှာရှိတဲ့သူကသူများကိုပေးဖို့အထိလက်ထဲမှာပတ်ဆံရှိတယ်။ဘုရားအသင်းဒီညမှာအဲ့ဖွားတွေကိုပြောင်းလာပေးမှာ။အဲ့တော့သင်အတွက်ဒီနှုတ်ကပတ်တော်ကသင်အတွက်ဖြစ်တယ်ဆိုရင်ဒီညမှာအိတ်နေအောင်။ဟာလေလုယာ။အမေပင်ပင်ပန်းပန်းလှုပ်လှုပ်အောင်အဖွဲတွေမှာပါတယ်ဆိုဒီညနားလို့ရပြီဆိုမနေ့ပြန်ပင်ပန်းမှာ။ဒီညစောစောနားပါ။ကျွန်တော်သင်အတွက်အားနာတယ်။ဒါပေမဲ့ဘဝကဘုရားနဲ့တွားတာပေါ့တယ်ဆိုတဲ့သူတွေကဒီညမှာအေးဆေးစနေရောဟာလေလုယာမျက်မှောက်တော်မှာအဲ့ရှေ့တော်မှာကောင်းတဲ့သူတွေကိုဘုရားသူတပါးပေးစရာအဖို့တူထားရတဲ့ခွင့်ပေးမယ်ရှာခလာဘာဟာဆာထယာဣလာဘာခာထလာဘာဟာဆာယာတုတ်တန်ခန်းကြီး73အငယ်22နှစ်တုတ်တန်ခန်းကြီး73အခန်းငယ်22နှစ်သူတော်ကောင်းသည်သားမေးတို့အဖို့အမွေဥစ္စာကိုခြံထားတတ်၏အပြစ်ရှိသောသူ၏စီးစိမ်မူကားဖြောက်မတ်သောသူတို့အဖို့တူထားလျက်ရှိ၏အပြစ်ရှိတဲ့သူတွေရဲ့စီးစိမ်ဟာလေလုယာသူတို့ရဲ့စီးစိမ်တွေကဘသူတွေအတွက်တူထားပေးလဲဆိုတော့ဖြောက်မတ်သောသူတွေအဖို့တူထားပေးတယ်ဘုရားသခင်ကကြွေဝခြင်းတွေကိုသူသားသမီးတွေလက်ထဲပြောင်းပေးမယ်သူသားသမီးတွေကဒီနောက်ဆုံးသောနေ့ရက်ကာလမှာကြွေဝခြင်းကိုထိန်းချုပ်တဲ့သူတွေဖြစ်လာမယ်။ဒီနေ့မှာကျွန်တော်အဲ့ဒီဘိတ်သိက်ကိုကောင်းကောင်းခံစားရတယ်။ What control and writing ကိုခံစားနေရတယ်။ Hallelujah.
worth control anointing. Worth control anointing. Hallelujah. Money control anointing. That is the name language. Chualo dai so ma na le. Money control anointing. This is a dimension of money. Hallelujah. Dimension of money. Amen. Dimension of money. Money anointing up. Weji pitika shaka balabaya. Wealth control anointing ga tin ye sin ye chin na so ko kan thu pi do me ho rabaha khasa ta ya tin di ni kan thu bu lo ni di nya song di ni ba ai na so kan thu bu lo de so di nya song di ni ba ha mo tin mena pyan pin pin ma ma sin ye so a lo lo ma so di nya ai do pin man ne la ka ba ka shi kha la ba ya ta chang chan sa de ma Number 1 ปฐมา ఊసం တယောက်ကဘာ ఊచాన్ ఖాంజి 38 အငယ် 9 ကဘာ ఊచాన్ 38 အငယ် 9 မှာ ရှိခါလာပါယ ဘေးနာ တငယ်ချင်း ပြောလိုက် မင်း အတွက် ဒီ ည အရေးကြီး တယ် တင် ဘွားရဲ့ တင် အိတ်ကက် အတွက် ဒီ ည အရေးကြီး တယ် Hallelujah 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 ရှာခါလာပါ ဟာစတ်ထာယ လီကာလာပါဆာယာ တင်း အိမ်မှာ စင်းရဲသား တယောက်ရှင် တခါတည်း ခေါ်ပါ ဒီ အစီအစဉ် ပုစံ လိုနေပုံ အမြဲတမ်း လိုနေတယ် အမြဲတမ်း ချီးနေရ အမြဲတမ်း မွဲနေ ဒီ ည ခေါ်လိုက်ပါ ဘာလို့လဲဆို ဒီ ည तू လိုတယ် တုံးကပတ်တော် ကြာဖို့ အခန်းကြီး 38 အခန်းငယ် 9 ကနေ 6 ထိ ဖတ်ရအောင် ကနေ 6 တင်းတို့အဖသည်လဲ ငါ့ကို လှည့်စား၍ ငါရထိုက်သော အခါကို 10 ချိန် လဲခဲ့ပြီ သို့တော်လဲ ငါ့ကို ညင်းစဲစေခြင်းက ဖျားသခင် အခွင့် ပေးတော်မမူ သူကပျောက်သောအကောင်တို့သည်သင်၏အခဖြစ်စေဟုဆိုလျှင်သိုးစိတ်ရှိသမျှတို့သည်ပျောက်သောအကောင်တို့ကိုမွေးကြ၏ကြားသောအကောင်တို့သည်သင်၏အခဖြစ်စေဟုဆိုလျှင်သိုးစိတ်ရှိသမျှတို့သည်ကြားသောအကောင်တို့ကိုမွေးကြ၏အခန်းငယ်6ထိုသောဘုရားသခင်သည်သင်တို့အဘအီတိရိစ္ဆာန်တို့ကိုနှုတ်၍ငါအားပေးတော်မူပြီအာမင်ဘုရားသခင်ကယာကုပ်ကိုဘယ်လိုကောင်းချီးပေးလဲ လာဘန်ကပျောက်တဲ့အကောင်အားလုံးကမင်းဟာဖြစ်လို့ပြောရင်အဲ့ဒီမွေးလာတဲ့တိရစ္ဆာန်အားလုံးကပျောက်သောအကောင်တွေဒါနဲ့မဟုတ်ဘူးဒီတခါမင်းကကြားသောအကောင်ရှုနောက်ထပ်မွေးလာတဲ့ဟာတွေကအကြားတွေဖြစ်နေတယ်အပျောက်လို့ပြောတော့ကအပျောက်ပွဲမွေးတယ်အကြားလို့ပြောတော့အကြားတွေပဲမွေးလာတယ်ဒါနဲ့ယာကုပ်ကပြောတယ်မင်းတို့ရဲ့အဘလာဘန်ကငါ့ကို 10 ချိန်တိတိငါအမျက်တီကိုသူအနိုင်ကျင့်တယ်ဘောမှာဖျားအတင်းကိုကောင်းကြီးပေးဖို့ရွေးချယ်ထားရင်ဘသူအနိုင်ကျင့်ချင်းအဲ့ကောင်းကြီးကသူ့ရှိမှာပါသွားဘူးတေချာပေါ့တင်းရှိပဲလာမှာဒါကြောင့်လောကကြီးမှာကောင်းကြီးရဖို့သူများနဲ့လူစရာမလိုဖျားနဲ့မှန်အောင်သွားကြည့်ဘသူမှတင်းကိုလူလို့ရမှာမဟုတ်တင်းပေးရင်တော့တင်းရှိပဲပြန်ရောက်မှာဒါကြောင့်ကောင်းကြီးမင်္ဂလာကစိုးရင်ရတဲ့ထဲမှာမပါဘူးဖျားနဲ့မှန်
အဲ့ဒါတင်ကဖျားနေလွှဲချော်နေပြီအဲ့ဒါတင်ပင်မန်းနေပြီတကယ်တော့တင်ကမေ့နေရမှာတေချာပေါ့အဲ့ကောင်းကြီးကတင်အိမ်လာမှာယာကုတ်မှာကြည့်ဟုတ်အနိုင်ကျင့်နေသူရှိတယ်ရည်ဝဲချက်ရှိရှိအနိုင်ကျင့်တာကိုတိလျက်နဲ့အလုတ်တွဲလုပ်နေရတာဒါပေမဲ့သူ့မှာဖျားနေပတ်သက်တဲ့စိတ်ချမှုရှိတယ်သူကခုနမွေးတာအပြောက်မွေးတော့အခုသူအပြောက်ယူမယ်ပြောယူကွာဒီခေါက်ကအကြားယူမယ်ယာကုတ်ကလေတာမဟုတ်ဘူးယာကုတ်ကဖျားနေမှန်တာဖျားနေမှန်တဲ့အတွက်ကောင်းကြီးကသူ့ရှိထားလိုက်လာတယ်ဟာလေလုယာဆယ်ချိန်တိုင်အောင်အနိုင်ကျင့်တယ်ဒါပေမဲ့ယာကုတ်ကိုထိလို့မရဘူးဖျားကယာကုတ်ကိုအထိမခံဘူးတဲ့ You are untouchable person You are uncastable person ဟာလေလုယာပြော I am uncastable တင်ရဘသူမှ cast လုပ်လို့မရတဲ့သူဖြစ်တယ် You are untouchable တင်ကိုလူမထိလို့မရဘူးဘာလို့လဲ touch not my anointed ငါထန်တိုင်းဘိတ်သိက်ခံတော်သူတို့မထီးနဲ့ hallelujah ကျွန်တော်အဲ့ဒီလူဖြစ်တယ်ဘယ်သူမှကျွန်တော်ထီးလို့မရအောင်ဘယ်သူမှကျွန်တော် cast လုပ်လို့မရအောင်ဘယ်သူမှကျွန်တော်လွဲချသွားအောင်လုပ်လို့မရအောင် I am uncastable la kabahasa taya ဘုရားသခင်ကယာကုပ်ကိုကောင်းချီးပေးတယ်လာဘန်ရဲ့စီးစိမ်တွေကိုယာကုပ်ထံပြောင်းပေးလိုက်တယ်အဲ့ဒါက wealth transfer ဖြစ်တယ် great wealth transfer
မဟာကြွယ်ဝမှုတွေရာကုန်ထံလွှဲပြောင်းခြင်းဒုတိယတယောက်ကိုကြည့်ရအောင်ကဘာဦးကျန်39အငယ်4မှာကဘာဦးကျန်39အခန်းငယ်4မှာထို့ကြောင့်ယောသက်သည်သခင်ရှိ၌မျက်နှာရ၍ခါးစားလျက်နေရ၏သခင်သည်လည်းမိမိအိမ်တွင်အိမ်အုပ်အရာနှင့်ခန့်ထား၍ဥစ္စာရှိသမျှကိုအပ်လေ၏ထို့သောအိမ်နှင့်ဥစ္စာရှိသမျှကိုအုပ်ဆိုးသည်ကာလမှစ၍သာဝရဘုရားသည်ယောသက်အထွတ်ထိုအေဂုဒုသား၏အိမ်ကိုပေးတော်မူကောင်းကြီးပေးတော်မူသဖြင့်ပေးတော်မူသောကောင်းကြီးမင်္ဂလာသည်အတွင်းအပြင်ဥစ္စာရှိရှိသမျှအပေါ်မှလည်းတက်ရောက်လေ၏သခင်သည်မိမိအိမ်၌ရှိသမျှကိုယောသက်လက်သို့အပ်၍မိမိစားသောအစာမှတပါအခြားသောဥစ္စာရှိမှန်းကိုမျှမတိမမတ်ပဲနေ၏ယောသက်သည်ပုံပြင်ယဉ်ကျေး၍အသွေးအစင်လည်းလှသောသူဖြစ်၏ယောသက်ကမန်နီကွန်ထရိုလာဖြစ်တယ်ငွေကြေးတွေကိုအုပ်ချုပ်ရတဲ့သူဖြစ်တယ်ငွေကြေးတွေကိုအုပ်ဆိုးရတဲ့သူဖြစ်တယ်ကြွယ်ဝခြင်းကိုအုပ်ဆိုးရသောသူဖြစ်တယ်ထိန်ချုပ်ထားတဲ့သူဖြစ်တယ်နေတဲ့ခါမှလည်းဖြစ်တယ်လို့မနေဘူးလူကလည်းကြည့်လို့ကောင်းတယ်ဥစ္စာရှိရှိသမျှအပေါ်မှာဘုရားရဲ့ကောင်းကြီးကရောသက်ထိထားတဲ့ဟာအားလုံးရတယ်ကောင်းကြီးတက်ရောက်တယ်ဒါကြောင့်မလို့သူ့လက်ထဲကိုအားလုံးအပ်ထားတယ်ဒါကြွယ်ဝခြင်းကိုထိန်ချုပ်ခြင်းလို့ခေါ်တယ်ကြွယ်ဝမှုတွေကိုထိန်ထားတာသင်နိုင်ငံသားမှာနှစ်20သွားပြီးနေတယ်ဒီနေ့အထိပုံမှန်လစာတော့မမှန်ဘူးဆိုရင်နိုင်ငံကမကောင်းတာမဟုတ်ဘူးဖခင်ကနိုင်ငံကြီးပြိုလဲတဲ့အချိန်မှာတော့မှသူ့အသင်းတော်ကိုကောင်းချီးပေးမယ်လို့ပြောရင်နိုင်ငံနဲ့မဆိုင်အောင်ဖခင်နဲ့ဘလောက်မှန်တယ်လဲနဲ့ဆိုင်တယ်တင့်ကိုဖခင်ငွေကြေးတွေကိုထိန်ချုပ်စေချင်တာတင့်ကိုဖခင်ကကြွယ်ဝမှုကိုထိန်ချုပ်စေချင်တာကဲလို့အဲ့ဒီကြွယ်ဝမှုကိုသင်မထိန်ချုပ်လာရဘူးဆိုရင်တဲ့နဲ့ဖရားကြားမှာပြန်စစ်ရတော့မယ်ဖရားရဲ့အလိုတော်နားလည်ရမယ်ဖရားအလိုတော်ကပင်ပင်မမှန်အလုပ်လုပ်ဖို့လုံးဝမပါဘူးဖရားအလိုတော်ကပင်မန်းဆင်းရဲပြီးအလုပ်လုပ်ဖို့မပါဘူးငွေကြေးကြက်တဲတဲ့ဘဝမပါဘူးဒီနေရာစပြီးတော့အခုကြားတဲ့ dimension ကိုလာခဲ့ပါ wealth control dimension နဲ့ကိုလာခဲ့ပါ wealth control လောက်ရမယ်တင်းကိုကျွဲဝမှုတွေကိုသင်ထိန်ချုပ်ရမယ်အုပ်ဆိုးရမယ်ငွေကြေးတွေကိုအုပ်ဆိုးရမယ်ဩစာပစ္စည်းတွေကိုအုပ်ဆိုးရမယ်။ပိုင်ဆိုင်ရမယ်။ property တွေကိုပိုင်ဆိုင်ရမယ်။ finance တွေကိုပိုင်ဆိုင်ရမယ်။ဟောရာပါကာစာတလာပါယာ။ hallelujah ဖရာအရင်နေပေတဲ့တင်ကိုလာစေခြင်းတယ်။တင်အိမ်ပိုင်ရမယ်၊ကားပိုင်ရမယ်၊မြေပိုင်ရမယ်၊မြို့ပိုင်ရမယ်။လာပါကာစာတလာပါယာ။ဟေးလာပါကာရှာလာပါလေရင်ပိုင်ရမယ်။ဖရာကအာဒံကိုအခွင့်အာဏာပေးတဲ့အခါမြေပေါ်မှာသွားတဲ့တရိတ်ဆံပေးတဲ့အဲ့ဒါကားဖြစ်တယ်။မြေပေါ်မှာသွားတဲ့ကားကိုပေးတယ်။ရေပေါ်မှာသွားတဲ့သင်္ဘောပေးမယ်။လေပေါ်မှာပြန်တဲ့ငှက်ကိုပေးမယ်။အဲ့ဒါ private jet ပဲ။ဖယားအသင်ကို private jet ပေးခြင်းနဲ့ဖယားအသင်ကို Mercedes ပေးခြင်းနဲ့ဖယားအသင်ကို speed boat ပေးခြင်းနဲ့ဝရပါကရှိခလာပါယာ။သင်ကိုဖယားသခင်ကသင်္ဘောပေးခြင်းနဲ့ကျွန်တော်တို့ကအဲ့ဒီနေနမိတ်ကိုမြင်ရမယ်။ဖယားအဲ့ဒီ level တွေကိုလာစေခြင်းနဲ့တဲ့လေပေါ်မှာသွားတဲ့ငှက်တွေပဲအမိန်ပေးတဲ့ဘွားကနေလေပေါ်မှာပြန်တဲ့လင်းပြန်ကိုအမိန်ပေးတဲ့ဘွားတွေကိုလာစီခြင်းနဲ့လေပေါ်မှာပြန်တန်းနေတဲ့လင်းပြန်တွေကိုအမိန်ပေးပြီးတော့တရက်အဲ့ဒါငါဟာဖြစ်လာမယ်ယနေ့ပင်ယေရှုခရစ်တော်နာမနဲ့ငါကြီးညာတယ်ငါ private jet ပိုင်ရမယ်ငါကိုယ်ပိုင်လင်းရင်ရှိရမယ်ဒီလောကမှာငါဒီ dimension ထဲမှာနေမယ်ငါ wealth control ဖြစ်မယ်ငါ private jet ကို control လုပ်မယ်ငါ airline တွေကိုပိုင်နေပိုင်ရှင်ဖြစ်လာမယ်ငါလေရင်ပြေးဆွဲတဲ့ airline တွေရဲ့ company ပိုင်ရှင်ကဖြစ်လာမယ်။သင်ယုံရဲလား။ယုံရင်ဘုရားအသင်းကိုပေးမယ်။ဘာဖြစ်လို့လဲ?တိုင်းနိုင်ငံတွေကိုဘုရားလှုပ်ခါနေပြီ။ airline တွေကိုလည်းလှုပ်ခါတယ်ဘုရားက။ company တွေများစွာကိုလှုပ်ခါတယ်။အဲ့ဒါတွေအားလုံးကဘုရားကအသင်းတော်ကို transfer လုပ်ပေးမယ်။ ဟိုရာဘာကာရှိခါလာပါယာ။သင်ယုံရင်ဘုရားအသင်းလက်ထဲလွှဲပြောင်းပေးမယ်။ hallelujah ။ hallelujah ။ကျွယ်ဝမှုတွေကိုထိန်းချုပ်တဲ့သူဖြစ်လာတယ်။ကဘာဦးကျန်အခန်းကြီး41မှာအခန်းငယ်39ရှာလာပါပါပါခါစားရ
အခန်းငယ်39ယောသအားလေဘုရားသခင်သည်ဤအမှုအလုံးစုံတို့ကိုတင့်အားပြတော်မူသည်ဖြစ်၍တင်ကဲ့သို့ဉာဏ်ပညာနှင့်ပြည့်စုံတော်သူမရှိတင်သည်နန်းတော်အုပ်ဖြစ်ရမည်တင်းစကားအတိုင်းငါဤပြည်သားအပေါင်းတို့ကိုငါစီရင်စေပြီယာစပလင်အားဖြင့်ယာစပလင်အားဖြင့်သာငါသည်တင့်ထက်ကြီးမြတ်မည်ဟုမိန့်တော်မူ၏တပံကြည့်ပါအေဂုတုတပြည်လုံးကိုသင်အုပ်ဆိုးစေခြင်းကငါခန့်ထားပြီဟုယောသအားမိန့်တော်မူလျက်ဒီမှာဘာကိုအုပ်ဆိုးခိုင်းလဲအေဂုတုတပြည်လုံးတိုင်းပြည်ကိုအုပ်ဆိုးပြီးဘာအခွင့်အာဏာမှမရှိတာမဟုတ်အေဂုတုတပြည်လုံးရဲ့ကျွယ်ဝခြင်းကိုအုပ်ဆိုးထားတာလက်စွတ်တော်ကိုချွတ်၍သူလက်စွတ်ကိုပါချွတ်လိုက်ပြီ word transfer ဖြစ်တယ်လက်စွတ်တော်ကိုချွတ်၍ယောသလက်၌စွတ်စေတော်မူ၏ hallelujah ပေကျော်အဝိကိုလည်းဝတ်စေ၍လေပင်၌ရွှေစလွဲကိုစွဲပြီးလင်ဒုတိယယထာတော်ကိုစီးစေတော်မူ၏ပြက်ဝှေ့၍နေကြဟုသူရှိမှဟစ်ကြော်ကြ၏ထိုတို့လင်အေကုတုတပြည်လုံးကိုအုပ်ဆိုးစေတော်မူ၏ hallelujah word control ယောသကကျွယ်ဝမှုကိုထိန်းချုပ်လိုက်တယ်ဝေကြီးတွေကိုသူထိန်းချုပ်လိုက်တယ်အဲ့ဒီ level တွေကိုဘုရားသခင်ကဒီမှာပါဝင်တဲ့သူတွေကိုခေါ်နေပြီဒီတဲကနေ billionaire တွေပေါ်လာမယ်ဒီတဲကနေ billionaire တွေပေါ်လာမယ် hallelujah shaka baba hasatala bagashi ဟာသင်ယုံလားဆရာ billionaire ဖြစ်ဖို့မသင်နဲ့အေဝင်ဂေလီဟောဖို့သင်တယ်တခါမှသင်လည်းမဟုတ်သင်စကလုံးနေပဲရှိတယ်သင်ဟောတာကျွန်တော်မတွေ့ဘီလီယံနာဖြစ်ဖို့ကမ္ဘာမှာစာတန်ရဲ့နိုင်ငံတွေစာတန်ရဲ့ပွဲတွေဟာပတ်စံရှိတဲ့ဘီလီယံနာတွေနဲ့စီစဉ်တာပတ်စံရှိလို့သူတို့စီစဉ်နိုင်တာမကြခင်မှာအေဝင်ဂေလိခရုစိတ်တွေဘီလီယံနဲ့ချီပတ်စံသုံးပြီးကျွန်တော်တို့လည်းစီစဉ်မှာဖျားသခင်ရဲ့နိုင်ငံတော်ရဲ့အေဝင်ဂေလိသတင်းစကားအတွက်ကြောင်နေမှာပတ်စံမရှိဟိုးကြောင်ကြိုးကြောင်ကြားပတ်တရားဟောအဲ့ဒါမျိုးမဟောခိုင်းဘူးဗျာဘုရားသခင်ကသူ့ရဲ့အေးဝင်ဂလိတဲ့တင်းစကားအဲ့ဒီပုံစံနဲ့ပဲမဟောခိုင်းဘူးဘုရားသခင်ကကြွယ်ဝခြင်းနဲ့တကွာမြေတပြင်လုံးကိုဘုရားကြားစေလိမ့်မယ်ကဘာမှာပါစတာခရစ်ကတပတ်တပတ်ကို2ဘီလီယံကိုတရားဟောတယ်ကိုပိုင်ဂျိုးထူးတွေပိုင်တယ်ကိုပိုင် channel တွေကဘာ200အရရက်ကိုဟောနိုင်တယ်ဘီလီယံနာတွေဖြစ်တော့2ဘီလီယံကိုတရားဟောလို့ရတယ်။တကယ်မီလီယံနာမပြောနဲ့1000ဆံမပြောနဲ့100မပြောနဲ့။ဘာမှရှိတော့ဘာဟောလို့မရ။တကယ်ဘုရားသခင်ကကြွယ်ဝစေမယ်။ဘုရားသခင်ကတိုင်းနိုင်ငံကိုဣသရေလနိုင်ငံကိုဒီလိုပြောတယ်။ပြီးတော့မစိုးရိမ်နဲ့။ယနေ့ဝမ်းမြောက်ရွှင်လန်းခြင်းရှိတော့ထာဝရဘုရားသခင်ကြီးတော်အမှုတော်ပြုတော်မူမယ်။ဘုရားသခင်အဲ့တိုင်းပြည်ကိုကြွယ်ဝခြင်းပေးတဲ့အခါဘာပြောလဲထိုးနောက်မှာငါကြီးဝိညာဉ်ကငါတော်လောင်းမယ်ဒီအေးဝင်ကလေးဟောခြင်းနဲ့လူမျိုးတကာကိုသာသနာပြုခြင်းထိုးဖောက်မှုတွေကဘုရားသခင်ကအသင်းတော်ကိုကြွယ်ဝပြီးမှဘုရားလုပ်တာအသင်းတော်ကကြွယ်ဝမယ်အသင်းတော်ကငွေကြေးကိုထိန်းချုပ်ရမယ်အသင်းတော်ဟာ wealth control ဖြစ်ရမယ်ရှာခါဘာယာ hallelujah ဒါကြောင့်ဘုရားသခင်ကအခုဘာလုပ်လိုက်လဲဆိုတော့ကြွယ်ဝခြင်းတွေကိုရောသက်ရှိကိုပြောင်းပေးလိုက်တယ်တတိယတယောက်ထွမြောက်ရအခန်းကြီး3အခန်းငယ်21ထွမြောက်ရအခန်းကြီး3အခန်းငယ်21ထိုလူမျိုးသည်အေဂုတုလူတို့ထံ၌မျက်နာရသောအခွင့်ကိုငါပေး၍သင်တို့သည်ထွက်သွားသောအခါလက်ချီမသွားရကြအကြောင်းမူကားမိမအတိုင်းမိမိအိမ်နီးချင်းမိမိအိမ်မှာတဲသောသူ၌ငွေတစားရွှေတစားနှင့်အဝတ်တစားများကိုတောင်း၍သင်တို့သားသမီးများကိုတစားဆင်စေသဖြင့်အဲကုတုလူတို့၏ဥစ္စာကိုလူယူကြလိမ့်မည်ဟုမောရှေအားမိန့်တော်မူ၏ဣသရေလကအီဂျစ်လူတွေရဲ့ဥစ္စာကိုလူယူသွားလိမ့်မယ်တဲ့ပါသွားလိမ့်မယ်ဘုရားကလွှဲပြောင်းပေးမယ်အဲ့ဒီကြွယ်ဝမှုတွေကိုဘသူတွေထိန်းချုပ်ပါလဲဆိုတော့ဣသရေလထိန်းချုပ်ပါဆိုကျန်စာထဲမှာယာကုပ်ကထိန်းချုပ်ခဲ့တယ်။ယောသကထိန်းချုပ်ခဲ့တယ်။အခုဣသရေလကိုထိန်းချုပ်ဝင်ပေးတယ်။ဘုရားသခင်တင့်တတော်လွှဲပေးခြင်းတယ်။နံပါတ်4ဣသထဝိတုအခန်းကြီး8အငယ်1ကနေ2ဣသထဝိတုအခန်းကြီး8
အခန်းငယ်1ကနေနဲ့ထိုနေ့ချင်းတွင်ရှင်မင်းအာရွှေယုသည်ယူဒအမျိုး၏ရန်သူဟာမန်အိမ်ကိုမိဖုရားဧသထာအားပေးတော်မူ၏ဟာလေလုယာဟာမန်ရဲ့အိမ်ကိုဧသထာကိုပေးလိုက်တယ်ဧသထာသည်မော်ဒကဲနှင့်အဘယ်သို့ပောက်ဖို့တော်သည်ကိုဧသထာရှောက်သည်ဖြင့်မော်ဒကဲသည်ရှင်မင်းထံတော်သို့ဝင်ရ၏ရှင်ဘုရင်သည်လည်းဟာမန်လက်မှနှုတ်တော်လက်စွပ်တော်ကိုတဖန်ချွတ်၍မော်ဒကဲအားပေးတော်မူ၏ဟာလေလုယာဟာမန်ရဲ့လက်စွပ်ကိုမော်ဒကဲကိုပေးလိုက်တယ်ဒီနေ့မှာဘုရားရှင်ကဟာမန်ရဲ့ပိုင်ဆိုင်မှုတွေကျွယ်ဝခြင်းတွေကိုမော်ဒကဲတွေရှိဘုရားပေးတော်မယ်ဘုရားသခင်အသင်ပေါ်လွှဲပြောင်းပေးတော်မယ်တင်ရအဲ့ဒါကိုထိန်းချုပ်တဲ့သူဖြစ်လာမယ်အေးတထာသည်လည်းဟာမန်အိမ်ကိုမော်ဒကဲ၌အပ်လေ၏ဟာမန်ဟာမန်ရဲ့အိမ်ဟာမန်ရဲ့လက်စွပ်ဟာမန်ရဲ့ treasure ဟာမန်ရဲ့ prosperity တွေဘုရားသခင်ကအသင်းတော်ကိုလွှဲလာပေးမယ်မော်ဒကဲရှိကိုလွှဲလာပေးမယ်ယုံကြည်သူတွေရှိလွှဲလာပေးမယ်ဒီနေ့ပါဝင်တဲ့သူတွေရှိကိုဘုရားလွှဲလာပေးမယ်သင်ဒီနေ့ရှုံရမယ် wealth control ကိုရှုံရမယ်ငါကျွေးဝခြင်းတွေကိုထိန်းချုပ်မယ်2020နှစ်မှာငါကျွေးဝမှုတွေကိုထိန်းချုပ်မယ်ငါဘဝကဆင်းရဲခြင်းတွေကလွတ်မြောက်မယ်ဒီနေ့ဘုရားသခင်က dimension of money ကိုဘုရားဆေးလွှတ်နေပြီလေကဘာအဲ့ dimension တွေကိုသင်လာတော့မယ် dimension of prosperity တွေကိုလာနေပြီ dimension of wealth တွေကိုသင်လာနေပြီ oh hallelujah hallelujah oh rabakasa talabashikaya irabalabasandalabakorabashatarabakaya irabasantalabakaya labahandabasaya makatarabahasaya shorabakasantalabaya number 5 dhamma yasmin tatiya song akhanji 10ဓမ္မရာဇဝင်တတိယဆောင်အခန်းကြီး30အခန်းငယ်23ကနေ26ဒီဖတ်ရအောင်ထိုတော့ရှောလမုန်ဒီမြေကြီးပေါ်မှာရှိသမျှတော့ရှင်ဘုရင်တို့ထက်ပညာနဲ့စည်းစိမ်အားဖြင့်လွန်ခဲ့၏ဟာလေလုယာမြေကြီးမှာရှိသမျှတော့ဘုရင်တွေထက်ပညာပဲမဟုတ်ဘူးစကလုံးကောင်းတာပဲမဟုတ်ဘူး။ဘာဘာလွန်ခဲ့တဲ့ဆိုတော့စီးစိန်နဲ့စီးစိန်ကပအချမ်းသာဆုံး wall number 1ရှင်ဘုရင်ကရှောလမုန်ဖြစ်ခဲ့တယ်။ရှောလမုန်ဤနှလုံး၌ဘုရားသခင်သွင်းပေးတော်မူသောပညာကိုမြေကြီးသားအပေါင်းတို့သည်ကြားရအံ့သောငါ hallelujah ရှောလမုန်ကိုဘုရားသခင်ပေးတဲ့ပညာကိုတဲ့မြေကြီးသားအပေါင်းကကြားဖို့အတွက်ဘာလို့ရလဲဆိုတော့မျက်နာတော်ကိုဖူးလာကြည်လာကြည့်ကြတာလာတော်သူအသီးသီးတို့ဒီအလကားလာလို့မရဘူးရှောလမုန်တွေ့ဖို့တော့မှာဟာလေလုယာလာတော်သူအသီးတို့ဒီရွှေဖလားငွေဖလားအဝတ်တစားစစ်တိုက်လက်နက်နန့်သားမျိုးမြင်းလာတို့ကိုနှစ်တိုင်းအခွန်ဆက်ရကြဤတဲ့ဟာလေလုယာဘုရားသခင်ကြည်အောင်ရှောလမုန်ကိုကြွယ်ဝပြီးတော်ပြီဗောဘာလည်းမလို့ရှောလမုန်လာကြည့်ရှောလမုန်လာတွေ့ကြတာနှစ်တိုင်းမှာလာပေးရတယ်လက်နက်တွေမြင်းနေနန့်သားတွေမြင်းနေလားတွေငွေဖလားတွေရွှေဖလားတွေအဝတ်တစားတွေရှောလမုန်လာပေးတာမောက်တိုင်းဘီလီယံနာဖြစ်တယ်ဟာလေလုယာရှောခိုရဘာဟာဆာတာလာပါယာလေကာပါလာပါယာရှောလမုန်ဒီအငယ်26မှာရှောလမုန်ဒီလဲယထာများမြင်းစီသူရဲများကိုစီးပူး၍ယထာ1400မြင်းစီသူရဲ့12000ရှိယထာတိမ်မျိုးတို့ကို၎င်းယေရုရှလင်မြို့အထံတော်၌၎င်းထား၏ဟာလေလုယာဘလောက်ကြွယ်ဝလဲရှောလမုန်ဘုရားသခင်ကရှောလမုန်ကိုကောင်းချီးပေးတယ်ဘာကိုကောင်းချီးပေးလဲကပလူတွေရဲ့လက်ထဲကရွှေတွေကိုရှောလမုန်ထံပြောင်းပေးလိုက်တယ်နံပါတ်5အချက်ကတော့ကပဘုရင်တွေကပလူမျိုးတွေရဲ့ကြွယ်ဝမှုကိုရှောလမုန်ရှိပြောင်းပေးလိုက်တယ်ရှောလမုန်ရတဲ့ရွှေတွေကဘလောက်များသလဲအခန်းငယ်14မှာဖတ်ကြည့်ပါရှောလမုန်ထံသို့တစ်နှစ်တစ်နှစ်လင်ရောက်သောရွှေအချိန်ကအခွက်666ပိတ်တာရှိသည်ဟာလေလုယာတစ်နှစ်တစ်နှစ်မှာရောက်လာတဲ့ရွှေပိတ်တာအချိန်က666ပိတ်တာရှောလမုန်တစ်နှစ်တစ်နှစ်ရတဲ့ဟာတွေဘုရားအဲ့ဒီ level ကိုမြင်ကြည့်စေချင်တယ်ဟိုး thank you jesusThank you, Jesus. ကိုတော့ကျွန်တော်တို့မျက်စီတွေမြင်နိုင်ရတော့အခွင့်ပေးလို့ယေရှုတော်ချီးမွမ်းတယ်။
သင်မြင်ရင်ရပြီလေဖျားရှင်ကပြောတယ်မျက်စိကကိုကြီးစီပြီးဖြစ်၏မျက်စိမေ့ချက်လင်တကိုယ်လုံးမိုက်လိုက်ပြီမျက်စိကြည်လင်လင်တကိုယ်လုံးလင်းလိုက်ပြီသင်ဖျားဒီချိန်မှာမြင်ကြည့်စေခြင်းနဲ့သင်သူဘယ်ဘဝရဲခေါ်ွားခြင်းနဲ့သင်ရဲ့ destiny ကဘာလဲသင်မြင်စေခြင်းနဲ့သင်ခုဒီ prophet ကိုရှာနေတော့လားသင်ဒီဒီလာတာတော့ရှာနေတော့သင်ကဘယ်တော့မှတွေ့မှာမဟုတ်တော့အဲ့ဒါဆိုရှာကပါလာပါယရှေ့ကေတေလီဟုံးတာလားပါဆာယသင်ရဲ့ destiny ကို unlock လုပ်တယ်သင်ရဲ့ destiny ကို what dimension နဲ့ပို့တယ် hallelujah what dimension နဲ့မှာနေရာချဖို့အတွက်ယေရှုနာမနဲ့ကောင်းချီးပေးတယ် what dimension နဲ့မှာသင်ကို locate လုပ်တယ် hallelujah hallelujah သင်ဟာ what control ဖြစ်မယ်အဲ့တော့အဲ့ဒီလိုဖြစ်လာဖို့ဘာလုပ်ရမလဲကျွန်တော်တို့ဘက်ကဘာတွေလိုတယ်လဲနံပါတ်1တစ်ချက်ဖယားသခင်ဤနိုင်ငံတော်နဲ့ဖြောင်းမတ်ခြင်းကိုရှေးဥစွာရှာရမယ်ဖယားနိုင်ငံတော်ကိုရှေးဥစွာရှာတော်သူဖြစ်ရမယ်ကျွန်တော်တို့ရဲ့ word control ကကလိန်ကချစ်ပညာတွေနဲ့အောင်မြင်မှာမဟုတ်ဘူး။ဖျားရဲ့နီးလန်းနဲ့အောင်မြင်မှာ။ကျွန်တော်ရှေးဦးဆိုတာဖျားကိုရှာတော်သူဖြစ်ရမယ်။ဖျားကိုနံပါတ်1ဦးစားပေးတဲ့သူဖြစ်ရမယ်။ဒီနေ့ကစပြီးဆရာဂျော့ရှွာကကျွယ်ဝခြင်းကိုထိန်းချုပ်မယ်လို့ပြောရတယ်ငါဒီနေ့ကစပြီးဖျားကြောင့်တက်ဖို့တော့မအားတော့ဘူး။အလုပ်စူးစားလုပ်ပြီးမဖြစ်ဘူးအဲ့ဒါ။အဲ့ပုံစံကိုပြောတာမဟုတ်ဘူး။အခုပြောနေတာကဖျားကိုရှာတဲ့ dimension ဖြစ်တယ်။ဖယားကိုနံပါတ်1ဦးစားပေးတာဖယားကိုချစ်တာဟာလေလုယာလောကနဲ့မတူတဲ့နိလန်းနဲ့ဖယားသွားခိုင်းပါကျွန်တော်တို့ပြောတဲ့ word control ကလောကနဲ့မတူဘူးကျွန်တော်တို့ကဖယားကိုရှာပြီးအောင်မြင်တာဖယားကိုစိတ်နှလုံးကျွေးမဲ့နဲ့ချစ်ပြီးအောင်မြင်တာမာသဲ6:33ဖယားသခင်ရဲ့နိုင်ငံတော်ရှေးဥစွာရှာရမယ်အဲ့ဒီအောင်မြင်မှုနဲ့ကျွန်တော်တို့သွားမှာဖျားရဲ့ principle နဲ့သွားမှာဖျားနှုတ်ကပတ်တော်ကသင်ပေးတဲ့ဏိယာမနဲ့သွားမှာလောကီပညာနဲ့သွားမှာမဟုတ်ဘူးဖျားဏိယာမနဲ့နံပါတ်1ကယူပါယုံလိုတယ်ယူပါယုံကမ္ဘာဦးကျမ်းခန်းကြီး73အငယ်73ကမ္ဘာဦးကျမ်းခန်းကြီး73:14လောတာသည်အာဗြံနှင့်ခွာ၍သွားပြီးမှထာဝရဘုရားသည်အာဗြံကိုခေါ်၍သင်ရှိသောအရက်ကတောင်မြောက်အရှိအနောက်သို့မျောကြည့်လော့ဘုရားကြည့်ခိုင်းတယ်ယူပါယုံပေးတယ်ဘုရားရှင်အာဗြံကြည့်သင်မြင်သောမြေတစ်ပြင်လုံးကိုသင်နှင့်သင်အမျိုးနွယ်အားငါသည်ကာလအစဉ်အမြဲပေးမည်ဘုရားအလုကအာဗြံကြည့်အာဗြံကြည့်မြင်နိုင်တာကတော့ကိုပဲကိုနဲ့ဆိုင်တယ်အာဗြံကတမိုင်မဲမြင်တမိုင်မဲရမယ်အာဗြံကမြို့တစ်မြို့ပဲမြင်တစ်မြို့ပဲရမယ်။မြေတစ်ပြင်လုံးကိုမြင်တစ်ပြင်လုံးရမယ်။ဖယားကတော့ပြတာကြီးပဲ။မကျွန်တော်တို့ဘာတွေသဘောပေါက်သွားသလဲ။အဲ့ဒီတင်သဘောပေါက်တဲ့အတိုင်းကောင်းကြီးရမယ်။ချောဘလောက်ပြပြဘာမှသဘောမပေါက်သွားဘူး။ဖယားဒီနေ့မှာတင့်ရဲ့ understanding မျက်စိကိုဖွင့်ပေးပါစေ။Eyes of your understanding being enlightened. Tin ye nyan myesi ko lin sei ba mi chao nga su taung patana pyu de. Ba ne patat de nyan myesi le. Kho ro mu do chao myo lin ya do a ya be ya phit ti ko le kaung. Tan shin tu ro di khan ya do a mwe ro yi boun si sain ga a be mya law chi di ko le kaung. Yong chi do nga ro nai pya ro mu do a lon chi la swa do ta go ro ga a be mya law chi di ko le kaung. Tin ro di ti sei chin ga tin ro ye nyan myesi ko lin sei ba mi chao nga su taung de. A di nyan myesi ga eyes of your understanding. Na le tbo paot de myesi. Ta ga le chano wa a cha do ba da saka ne pyo de.သင်ဘာနားမလဲဆရာအနက်ပြန်တဲ့သူမရှိရင်မပြောနဲ့လေအခြားသောဘာသာစကားစကားလုံးကနေစကားလုံးကိုအနက်ပြန်တာမဟုတ်ရှာဆိုတာဘာခါဆိုတာဘာဘာဆိုတာဘာအဲ့လိုမရှိဘူးရှာခါဘာလို့ဆိုတာဘာလို့ဆိုချင်တာအဲ့ဒါရှာခါဘာမီးဆိုရင်ရှာခါဘာပြောတိုင်းမီးဖြစ်နေမှာတလုံးချင်းစီကိုလိုက်ပြန်တာမဟုတ်ဘူး understanding နဲ့ပြန်တာချိုရီယာဝိညာဉ်တော်နဲ့ပြည့်ဝလုံးတဲ့အတွက်ကျွန်တော်တရားလေးရှက်ခါဘာရဘာဟာစတာခါကျွတ်တန်းသဘောပေါက်တယ်ဝါဝါဝဲလ်ကွန်ထရိုးသူပြောတာအဲ့ဒါဝဲလ်ကွန်ထရိုးကျွတ်သဘောပေါက်တယ်ဟာလေလုယာကျွန်တော်တရားနေပြီးတော့ဟိုရီယန်ဒါလာဘာကစန်တာလာဘာကရှိခါရဘာဆာယာအဲ့ဒါ finest and widening ကျွတ်တော့သူသဘောပေါက်သွားတာဟာလေလုယာချိုးကြောင့်နားမလဲသူကလည်းအဲ့ဒါကြီးပဲပြောနေတာပြင်းလာပြီကတော်ရင်ငါတို့ကဘာမှနားမလဲဘာနားမလဲအဲ့တော်လေး
ဖျားသခင်ကဒီနေ့မှာနားလဲတဲ့သူတွေကိုဖွင့်ပြနေတယ်။ဟာလေလုယာ။လာကဘာရှိခါလာပါယာ။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။ကျော်မပေါက်သေးဘူး။မနက်စောကြီးထားအောင်မယ်။မနက်စောကြီးထားအောင်ပြန်အိတ်တော့။ဘာဖြစ်လို့လဲဆိုတော့အချို့လူတွေကပင်ပင်မမန်းလို့ရအောင်မယ်။အချို့သူတွေကရှောလမုန်ရဲ့ dimension ကိုသွားနေတဲ့အချိန်မှာအချို့လူတွေကမနက်ပြန်ပင်ပင်မမန်းသွားအောင်မယ်။လှုပ်လို့ရအောင်မယ်။ဟိုရဘကစထရဘယာဟီခရဘရှန်ထရဘယာhallelujah hallelujah အဲ့တော့ဘုရားကနမနစ်ဘာပေးလဲဆိုယူပါယုံပေးတယ်အာဗြဟံကိုဘုရားကစိတ်ကူးတွေပေးတယ်ဒါတွေမင်းရမှာနော်ဒါမင်းထွက်နော်အာဗြဟံကိုဘုရားကျမ်းစာတွေပဲလိမ့်မတင်အာဗြဟံကိုဘုရားမျိုးတွေကိုပြတာအာဗြဟံဒါမင်းထွက်နော်ကောင်းကျမ်းစာမဖတ်တဲ့သူကအာဗြဟံလာပြောတယ်မကျမ်းစာဖတ်မဖတ်တာကသူအာဗြဟံဒါမင်းထွက်တော့ဒီတိုင်းပြည်ကမင်းရမှာတောင်မြောက်အရှိအနောက်ကိုတော့ဘေဘက်ချမ်းလဲတောင်မြောက်အရှိအနောက်ပါဆိုဘေဘက်ချမ်းလဲမရှိဘူးကြိုက်တဲ့နေရာလှဲ့ယူပါယုံတွေ့ရမယ်အာမင်အဲ့ဒီကယူပါယုံကသင်မြင်ရမှာဖခင်တောင်မြောက်အရှိအနောက်အားလုံးကယူပါယုံကြီးပဲဟာလေလုယာအားလုံးကမင်းယူပါယုံကြီးပဲအမေအဲ့ဒါတွေအားလုံးကြည့်သင်ပါကြည့်လဲတိတ်အရေးကြီးတယ်သင်မျက်စိကအရာခက်သိန်းကိုစကန်ဖတ်နေတယ်တောင်မြောက်အရှိအနောက်တို့မျောကြည့်လို့တဲ့မြင်တော့မြေတပြင်းလို့ငါတင့်အပိုင်ပေးမယ်။ဘုရားတင့်ကိုယူပါယုံပေးတယ်။အဲ့ဘုရားမျောကြည့်အတိတ်ဗျအဲ့လောက်မလုံးနဲ့ကွာနည်းနည်းပို့ကြည့်ကွာတင့်ရဲ့ယူပါယုံဒီနေ့တိုးချဲ့ပါ။ Expand your vision. Expand your vision. တင့်ရဲ့ယူပါယုံကိုချဲ့ပါ။တင့်ရဲ့တဲရာကိုမချဲ့ခင်အရင်ယူပါယုံကိုချဲ့ပါ။ဒီတဲ့ပို့မြင်ပါ။ဒီတဲ့ပို့ပြီးမျောကြည့်ကြည့်ပါ။ Hallelujah. ဒီညမအိတ်နဲ့အောင်မျောကြည့်အောင်ဟောလာဘကာစတာလာဘယာဟာလေလုယာဟာလေလုယာဟောရဘကာရှင်တာလာဘယာဖယားတင်းကိုဖီရှင်ပေးမယ်ယောသက်ကမတော်တဆအောင်မြင်တာမဟုတ်ဘူးယောသက်ကမတော်တဆဝက်ကွန်ထရိုးဖြစ်လာတာမဟုတ်ဘူးဖိုင်နန့်စ်ကွန်မန်ဒါဖြစ်လာတာမဟုတ်ဘူးယောသက်ကဘလို့ဖြစ်ပြီးတော့ဝက်ကွန်ထရိုးဖြစ်လာလေယူပါယုံကြအောင်ဤချစ်ရောက်တဲ့အချိန်ယောသက်ကဒီယူပါယုံတွေမပြောက်သေးဘူး။ငါထောင်မှာအဆုံးသတ်မှာမဟုတ်ဘူး။ငါကျွံဘွားမှာအဆုံးသတ်မှာမဟုတ်ဘူး။ငါကောင်းကောင်းလုပ်မှရမယ်။ဒီနေရာကိုဘုရားကငါ့ကိုအုပ်ဆိုးခိုင်းမှာ။ယောသက်ကမတော်တဆအောင်မြင်လာတာမဟုတ်ပါ။မတော်တဆချမ်းသာလာတာမဟုတ်ပါ။ယူပါယုံရှိလို့ကြွယ်ဝလာတာ။သင်ကိုဘုရားသခင်ကြွယ်ဝခြင်းပေးခြင်းနဲ့ယူပါယုံရှိပါ။ဟာလေလုယာ။အလုံးပြောယူပါယုံပြော vision ပြောငါယူပါယုံနဲ့ငါတိုးချဲ့ရမယ်ဖယားငေါ့ဒီတဲ့ကောင်းကြီးပေးနိုင်တယ်ဒီ2020ငါဘွားပြောင်းလဲမယ်ဟိုရဘကာစတာအချို့လူတွေဘွား turn around ဖြစ်မယ်အိုးရှာခါပါယာသင်အရင် cycle ထဲမှာမရှိတော့အရင်ဝင်ငွေထဲမှာသင်မရှိတော့အရှင်ပမာဏထဲမှာသင်မရှိတော့သင်ရဲ့ dimension of menu ကိုဖယားတိုးချဲ့မယ်သင်ရဲ့ဘဝကိုဖယားပြောင်းလဲလုပ်မယ်ဝေချေးဆိုင်ရာနယ်ပယ်မှာပြောင်းလဲလုပ်မယ်ဖျားတင်ကို wet controller ဖြစ်စေမယ် hallelujah shalabaya eh thank you jesus ပြောငါဘယ်သွားနေလဲငါသိတယ်ပြောငါဘယ်ကိုခြေလန်းလန်းနေလဲငါသိတယ်အဲကြောင့်ရောသက်ကိုဘလောက်ရောင်းစားရောင်းစားအေကူတူမှာကျွန်ခိုင်းကျွန်ခိုင်းကျွန်လှုပ်လဲရောသက်တင်ငါဒီဘာအကြောင်းရောက်လာလဲငါသိတယ်ငါဖယ်သွားနေလဲငါသိတယ် hallelujah အချို့ကလူတွေကို complain လုပ်ဖို့စဉ်းစားနေတယ် complain မလုပ်နဲ့တင်ယူပါယုံရှိပါ complain လုပ်ရင်တင်လမ်းပြောက်လိမ့်မယ်ယူပါယုံနဲ့နေကျွယ်ဝလာမယ်ရေဒီကုံတာလာပါဟာဆာယာနံပါတ်3ဉာဏ်ပညာ wisdom idea တွေဉာဏ်ပညာကနေidea ဖြစ်လာတယ်ဖရာအသင်ကိုကောင်းသောအတွေးခေါ်ပြီးပေးမယ်ကောင်းတဲ့ idea တွေပေးမယ်ကျွဲဝစီဖို့အတွက်ချီးမြှောက်ဖို့အတွက်ဒီနေ့မှာဖရာသခင်ရဲ့ကောင်းကင် wisdom တွေသင်အထက်မှာ download ဆွဲပေးပါစေယေရှုနာမ၌သင်ရဲ့အတွေးခေါ်တွေကိုကောင်းချီးပေးတယ်ကမ္ဘာမှာရှိတဲ့ billionaire တွေက idea တွေကြောင့်အောင်မြင်တာ idea တွေပဲကမ္ဘာမှာရှိသမျှအလုံးပါလုတ်လုတ် idea ကောင်းလို့ဖျားနဲ့ဗတိန်ညင်လုတ်တဲ့သူတွေကသူတို့ထက်ပို idea ကောင်းမယ်ကမ္ဘာမှာကြွေဝတဲ့သူတွေရဲ့ idea တွေကြည့်အားလုံးကဂျူးနဲ့ပတ်သက်တယ်ဂ
ဂျူးတွေဘာဖြစ်လို့ idea ကောင်းကောင်းရတာလဲ internet ဂျူးကနေလာတာကဘာရဲ့ technology ရှိသမျှနီးပညာကဘာမှာပေါ်သမျှအားလုံးဂျူးထွန်းတာဂျူးတွေထွန်းတာကိုအောက်မှာအားလုံးအလုပ်ပြန်လုပ်ရတယ်ဘာဖြစ်လို့လဲဂျူးယာကုတ်ကိုတေချာပြောခဲ့တယ်အတိုင်းတိုင်းအပီပီယာမင်းရှိမှာကြုံခံရမယ်ဂျူးကထွန်းတဲ့ကျန်တဲ့သူကလုပ်ရတယ်အတိုင်းတိုင်းအပီပီယာတန်ရှင်းသောဝိညာဉ်တော်စီဘိတ်သိက်လောင်းလိုက်တဲ့သူရဲ့ idea တွေကိုကြုံပြန်ခံရတယ်တင့်ပေါ်မှာတန်ရှင်းသောဝိညာဉ်တော် idea တွေလာပေးပါစီ wisdom လာပေးပါစီအမှုတော်ဆောင်ရင်အမှုတော်နဲ့ပတ်သက်တဲ့ wisdom လာပေးပါစီစီဘွားရေးလုပ်နေစီဘွားရေးနဲ့ပတ်သက်တဲ့ wisdom တွေလာပေးပါစီရှာကုတ်က wisdom ရတယ်တိရိစ္ဆာန်တွေနဲ့ပတ်သက်တဲ့မွေးမြူရေးနဲ့ပတ်သက်တဲ့ wisdom ရတယ်အဲ့ wisdom သင်ပေါ်ရောက်လာပါစီယောသက်က wisdom ရတယ်အဲကုတုတိုင်းပြည်ရဲ့ရွှေတွေငွေတွေနဲ့ပိုင်ဆိုင်မှုတွေကိုဘလို့စီမံခန့်ခွဲရမလဲ wisdom ရတယ်အစာခေါင်းပါတဲ့ကာလမှာကဘာကိုထိန်းသွားတာ hallelujahရှောလမုန်က wisdom ရတယ်သင်တန်ရှင်တော်ဝိညာဉ်တော် wisdom ပေးပါစီ hallelujah hallelujah အဲ့လူတွေက wealth maker ဖြစ်လာမယ်ဟိုးရဘာဟာစတာခါရလာပါယာဟီခါလာပါယာဟီကာလာပါယာဟီဒါဘာဟာစာယာကဘာ war number 1-2 billionaire ကိုကြည့်လိုက်ဘာကောင်းလို့လဲ wisdom ကြောင့် idea ကြောင့်အားလုံးက idea ကိုအခြေခံထားတဲ့ billionaire တွေကြီးပဲ billionaire အားလုံးက idea ကိုအခြေခံထားတာ YouTube ပြောမလား Facebook ပြောမလား Amazon ပြောမလားရှိသမျှကမ္ဘာပေါ်မှာရှိတဲ့ billionaire တွေ Microsoft Bill Gates ရှိသမျှအားလုံး Elon Musk တို့ရဲ့ဘုရားသခင် wisdom ကဘုရားပေးတဲ့အရာကဒီတစ်ပုံကြွယ်ဝစေနိုင်တယ်ဘုရားသခင်သင်ဒီညပေးပါစေနံပါတ်4နံပါတ်4ကိုနှစ်ဆက်ဆိုင်တော်သူကိုကိုနှစ်အမြချစ်ခြင်းဟာဆရာတော်နံပါတ်4မှာဘာလို့ထည့်ထားလဲတနှစ်3 4ကကြိုက်တဲ့နေရာထားတယ်အရေးကြီးကဒီအချက်အကုန်ပါဖို့လို့ကိုနှစ်ဆက်ဆိုင်တော်သူကိုကိုနှစ်အမြချစ်ခြင်းတချို့ကဒီကျမ်းမိုက်ဆရာဘာကိုပြောချင်တာလဲလူတွေရဲ့ပြဿနာလူတွေရဲ့လိုအပ်ချက်ကိုဖြည့်ရှင်းပေးခြင်းယောသကဘာကြောင့်ဘီလီယံနာဖြစ်လာတာလဲထောင်ထဲမှာဖလားတော်ဝင်နဲ့စားတော်ဝင်အိမ်မက်မက်နေတဲ့အဖြစ်ကို तू ပေးနိုင်တယ် तू ဟာလူတွေရဲ့လိုအပ်ချက်ကိုဖြည့်ရှင်းပေးနိုင်တော့ तू ဖြစ်တယ်တင်ဟာတင်ကိုတင်လူတွေကိုအစေခံဖို့အတွက်ဟာလေလုယာလူတွေလိုနေတဲ့ပြဿနာတွေရဲ့အဖြစ်ဟာတင်ဖြစ်လာမယ်ဆိုရင်တင်ဟာဘီလီယံနာဖြစ်လာမယ်။တင်ဟာကျွဲဝလာမယ်။ wealth control ဖြစ်လာမယ်။ပြဿနာကလူတွေရဲ့အဖြေတွေကိုကျွန်တော်စိတ်ဝင်စားကိုယ့်အဖြေပဲစိတ်ဝင်စားတယ်။လူတွေရဲ့ပြဿနာတွေကိုမဖြေပေးခြင်းဘူး။ကိုယ့်ပြဿနာအတွက်ပဲအဖြေရှာ။ကိုယ့်မိသားစုအတွက်ပဲအဖြေရှာတယ်။အဲ့လူတွေကဘလို့မှ wealth control မဖြစ်ဘူး။တင်ဟာလူ၁၀ယောက်ရဲ့ပြဿနာကိုအဖြေပေးဖို့တင်ရှိနေရင်တင်ဟာစပြီးတော့လူ၁၀ယောက်အတွက်ကျွဲဝလာမယ်။တင်ရတနိုင်ငံလုံးစာအတွက်အဖြေပေးဖို့အတွက်တင်အစင်သိရှိနေရင်တင်ရတနိုင်ငံလုံး level ကျွယ်ဝလာမယ်။ကဘာရီတစ်ခုလုံးရဲ့ပြဿနာတွေကိုအဖြေပေးဖို့တင်ဟာရက်တည်နေရင်တင်ရတကဘာလုံး level ကျွယ်ဝလာမယ်။အဲကြောင့်ကဘာဘီလီယံနာတွေကဒါကြောင့်ချမ်းသာတာ။ဒါကြောင့်အောင်မြင်တာ။ဘာကြောင့်လဲ?လူတွေရဲ့ပြဿနာတွေကိုဖြေပေးခြင်းတယ်။ကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အများချစ်တယ်ဆိုတာလူတွေကိုချစ်တယ်ချစ်တဲ့အတွက်လူတွေကိုပြဿနာရှင်းပေးတယ်လူတွေကိုဖြည့်ရှင်းပေးခြင်းနဲ့စိတ်မရှိဘူး။တကူကောင်းဆန်တဲ့သူကမအောင်မြင်ဘူး။တကူကောင်းဆန်တဲ့သူကဆင်းရဲတယ်။အဲကြောင့်ငွေကြေးပိုင်းဆိုင်မှာလူတွေဘာလို့မတိုးတက်လာလဲ။ဘာလို့မကြွယ်ဝတာလဲ။လူတွေကိုမချစ်ဘူး။လူတွေရဲ့ပြဿနာတွေကိုစိတ်မဝင်စားဘူး။ဒီနေ့ကိုပြဿနာပဲကိုစိတ်ဝင်စားတဲ့သူကမော်တီမီလီယံနဲ့ဘလို့မှမဖြစ်နိုင်ဘူး။ဘလို့မှ wealth control မဖြစ်နိုင်ဘူး။ကြွယ်ဝခြင်းနဲ့ဖျားတင့်လက်တယ်လွှဲပေးမှာမဟုတ်ဘူး။ဘာကြောင့်ရောတက်လက်ထဲလွှဲပေးလဲလူနှစ်ယောက်ရဲ့ပြဿနာကိုသူစိတ်ဝင်စားတယ်လူနှစ်ယောက်မျက်နှာမကောင်းတာကိုစိတ်ဝင်စားတယ်တရက်မှာဖာရောဘုရင်မျက်နှာမကောင်းတာကိုပါစိတ်ဝင်စားလာတယ်ဖာရောဘုရင်ရဲ့ပြဿနာတွေကိုပါရှင်းကျင်တဲ့သူဖြစ်လာတယ်ဒါကြောင့်ဖာရောကိုသူအကုန်ရှင်းပြကိုရောတဲ့တိုင်းပြည်ကဒီလိုရင်ဆိုင်ရတော့မှာဒီကိစ္စကတော့ဒီလိုရှင်းရမယ်ဒီကိစ္စကတော့ဒီလိုရှင်းရမယ်ဟာလေလုယာအားနဲ့ဖာရောကသူကပြောအဲ့အတွက်ကိုရော
ဒီတိုင်းပြည်ရဲ့ကျွယ်ဝခြင်းကိုထိန်းချုပ်မဲ့သူစီမံနိုင်မဲ့သူကိုတော့ခန့်မယ်တဲ့ဘာရောကပြောတယ်မင်းငါကိုနောက်တစ်ယောက်တော့ recommend လာမလို့နဲ့မင်းကိုငါကျွယ်ဝရည်ယောသက်ကနောက်တစ်ယောက်ကို recommend လုပ်မလို့အာဟိုတစ်ယောက်ဆိုမစိုးဘူးနော်ဒီတစ်ယောက်ဆိုမစိုးဘူးနော်ယောသက်မလုံနဲ့ငါမင်းကိုပဲကြိုက်တယ်မင်းရဲ့ idea တွေငါသဘောကျတယ်မင်းကတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူဖြစ်တယ်ငါမင်းကိုပဲပြီးမယ်လူတွေကိုကောင်းကြီးဖြစ်စေဖို့အမြဲစဉ်းစားနေတဲ့သူက wealth control ဖြစ်လာတယ်။လူတွေကိုချစ်တဲ့သူ။တိုင်းပြည်ကြီးကယ်လွတ်ခံရဖို့အတွက် idea တွေရှိတဲ့သူ။တရားကိုဘဝကြီးလွတ်မြောက်ဖို့ idea စဉ်းစားနေတဲ့အတွက်ဒီနေ့ထိလည်းလွတ်မြောက်ပဲ။ဒါကြောင့်ဒီနေ့ထိအသက်ရှင်တာ။ဒါပေမဲ့ဒီလောက်ပဲချမ်းသာမယ်။မဲ့လူတွေကိုသင်စိတ်ဝင်စားလာရင်ကိုနှစ်ဆက်ဆိုင်တော်သူကိုနှစ်အများချစ်တက်လာရင်သင်ကြွယ်ဝမှုကတက်လာပြီ။ရှာကဘာဟာဆိုင်ဟာလေလုယာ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 โอ้ thank you lord jesus thank you lord jesus ဒီမှာရှိတဲ့သူတွေကကိုယ့်အတွက်ကိုယ့်မိသားစုပြဿနာကိုရှင်းနေတဲ့ဘဝကနေအခြားလူတွေပြဿနာကိုရှင်းတဲ့အတ္တတာတွေရောက်လာဖို့ဘုရားသခင်ဒီနေ့မျက်စိဖွင့်ပေးပါစေစတင်သူတို့အတ္တအဲ့အတွက်ဆက်ကပ်လာပါစေယေရှုခရစ်နာမတော်၌ကောင်းချီးပေးတယ်ကျွန်တော်မှာကိုယ်အတွက်စိတ်ဝင်စားတဲ့ဘဝကြီးသူများအတွက်လူတွေတိုးတက်ဖို့လူတွေဖျားသုံးလာဖို့လူတွေဖျားကောင်းချီးပေးဖို့လူတွေရဲ့တန်ဖိုးတွေတက်လာဖို့စပြီးပြောင်းလဲဆက်ကတ်တဲ့အခါငါအတွက်တောင်ဘာမလုပ်ရသေးဘူးအဲ့ဒါလည်းမကြည့်လူတွေကိုလှုပ်ပေးရင်းနဲ့ word control ဖြစ်လာမယ်အာမင်အာမင်ဒါကြောင့်လူတွေကိုအစေခံရတဲ့အခါဘုရားသခင်ကဒါဖျားနီလန်းဖြစ်တယ်ကိုနှစ်ဆက်ဆိုင်တော်သူကိုနှစ်အမြချစ်ခြင်းဘုရားနိလန့်မယ်အဲ့ဘုရားနိလန့်တဲ့အခုတင် activate လုပ်လိုက်တဲ့အခါတင်ကြွယ်ဝမှုကမနေနဲ့မတူပဲပြောင်းလဲလာမယ်အစကတော့တကူကောင်းဆန်နေကိုမကြွယ်ဝမှာဆိုလို့တကူကောင်းဆန်ပြီးအားလုံးကိုအထွက်ရှာတယ်အဲ့လူကအရင်နှေးနေတယ်ဒါမဲ့တင်ကလူတွေကိုပိုချစ်တက်လာတယ်လူပေါင်းများစွာကိုချစ်တက်လာတယ်တင်ကြွယ်ဝမှုကလည်းအဲ့ဒီ level တကူရောက်လာတယ်နံပါတ်5ချက်ကျွယ်ဝမှုကိုထိန်းချုပ်တဲ့သူအလုံးမှာဘုရားသခင်ပေးတော်မျက်နှာသာရှိတယ်။အာဗြဟံမှာဘုရားမျက်နှာသာရှိတယ်။ဣဇက်မှာဘုရားမျက်နှာသာရှိတယ်။ယာကုပ်မှာမျက်နှာသာရှိတယ်။ဣသရေလတိုင်းပြည်မှာမျက်နှာသာရှိတယ်။ယောသမှာမျက်နှာသာရှိတယ်။ဒီလူတွေကိုဘုရားမျက်နှာသာပေးတဲ့အတွက်တဲ့ဘုရားသခင်ပေးတော်မျက်နှာသာမျက်နှာသာရတဲ့အတွက်ဘုရားသခင်အဲကုတုလူတွေရဲ့ဥစ္စာကိုသင်တို့အားတောင်းကျင်သမျှကိုတောင်းပြေရကြလိမ့်မယ်။လူယူကြလိမ့်မယ်ဟာလေလုယာသူတို့ကလည်းပေးကျင်သောစေတနာစိတ်ရှိလိမ့်မယ်အဲ့ဒါမျက်နှာသာကြောင့်ဖျားမျက်နှာသာရှိလာရင်တိုင်းပြည်မှာ bankrupt ဖြစ်တာမဖြစ်တာနဲ့မဆိုင်တော့သင်ဟာ bankrupt ကနေပတ်စံဝင်တာမဟုတ်တော့မျက်နှာသာတွေကဝင်တာဖြစ်သွားပြီသင်ကြွယ်ဝမှုကတိုင်းပြည်ရဲ့စီးပွားကနေလာတာမဟုတ်တော့ဖျားသခင်ပေးတဲ့မျက်နှာသာကနေလာတာကြောင့်သင်ရဲ့ supernatural fertilizer တဘာဝလွန်မြေဩဇာတိမျက်နှာသာဖြစ်တယ်။သင်မှာမျက်နှာသာဆိုတဲ့ကောင်းကြီးကိုသင်တည်ဆောင်ရင်ဘယ်ရောက်ရောက်သင်တို့အပင်ပေါက်မယ်။သင်တို့အသီးသီးမယ်။သင်တို့ကောင်းကြီးရှိမယ်။သင်ငွေတွေရသင်နောက်လိုက်နေမယ်။ငွေကြေးတွေရသင်နောက်လိုက်လာမယ်။ hallelujah hallelujah oh jesus sandala bakaya ikatharaba hasaya salan 44Salen. Lizard Lee, a kange. Tikani sapayao. O Piadakin, she lonely bido kaladwin, bovido letanai, puro muto, a mugo, tropio, a chenodi, kora in jaya babi. Tabamio daro go, let off in Nintovi, a chenodo, bovi miago, near charamu. တဘာမျိုးသားတို့ကိုနှိပ်စက်၍ဘိုးဘေးများကိုပြန့်ပွားစေတော်မူ၏တို့သည်ကိုထားဖြစ်ကိုဓာဖြစ်ကိုမြေကိုအစိုးရကြသည်မဟုတ်ပါကိုလက်ဖြစ်ကိုကယ်တင်ကြသည်မဟုတ်ပါကိုတော်အလိုရှိသောကြောင့်လက်ရလက်ယုံတော်နှင့်မျက်နာတော်အလင်းအဖြစ်တို့ကိုကယ်တင်တော်မူ၏အိုဖျားသခင်ကိုတော်သည်အကျွန်ုပ်၏အရှင်ဘုရင်ဖြစ်တော်မူ၏ယာကုပ်အမျိုး၏ကယ်တင်ခြင်းအကြောင်းကိုစီရင်တော်မူပါဟာလေလုယာဘုရားသခင်ကဒီညမှာဗာရေးထားလဲဆိုတော့သူတို့တွေကတဲ့ကိုဓာနဲ့ကိုမြေကိုအစိုးရကြသည်မဟုတ်ပါတဲ့ကိုရဲ့လက်နဲ့လေကိုကကိုကယ်တင်ခဲ့တာမဟုတ်ဘူးတဲ့
ကိုတော့အလိုရှိတော့ကြောင်းဘုရားကမျက်နှာตาကြီးပေးပလိုက်တာအတလွတ်ကြီးဗျာတို့အဲ့လိုတွေ့ဘူးတယ်မလားဟိုတယောက်ကွာတလွတ်ကြီးကွာအဲ့ဒါမျက်နှာตาလို့ခေါ်တယ်ငါ့မှာကွာပင်မမှန်တယ်ကွာငါကနှစ်ကောင်ပဲရတာပေတရုကွာအတလွတ်ကြီးကွာပိုက်ကွန်တစ်ခါတည်းချာလှေက20တောင်မှပြည့်အဲ့ဒါမျက်နှာตาဖြစ်တယ်ဘုရားသခင်ကတင်းအောင်အဲ့မျက်နှာตาပေးလာပါစေကြည့်မျက်နှာတော့အလင်းအဖြစ်တို့ကိုကဲတင်တယ်ဘုရားမျက်နှာตาပေးတာဖယားတို့ကိုမျက်နာလဲ့တာတို့နဲ့ပတ်သက်ပြီးကောင်းကြီးပေးဖို့ရွေးလိုက်တာတို့ဓာတ်နဲ့တို့အုပ်ဆိုးခဲ့တာမဟုတ်ဘူးဖယားမျက်နှာသားနဲ့ဖယားမျက်နှာသားပေးလို့အချို့တွေဒီညပြီးတဲ့နောက်မှာပိုင်ဆိုင်မှုတွေတက်လာတော့မယ်ဖယားမျက်နှာသားပေးလို့အချို့တွေကားဝယ်တော့မယ်ဖယားမျက်နှာသားပေးလို့အချို့တွေအိမ်ဝယ်တော့မယ်ဖယားမျက်နှာသားပေးလို့အချို့တွေကျွေဝါပြီဟာလေလုယာလာစာတိုးယုံမဟုတ်ဘူးလာစာတိုးရုံမဟုတ်ဘူးတင်းဘုရားသခင်ကအဲ့ဒီ dimension ရဲ့စန့်ကျင်ဘက်ကိုသွားဟိုင်မှာဘုရားသခင်ကိုချမ်းသာစေမှာဘုရားကမျက်နှာသာပေးလို့ယောသပ်ပေါတိဖာဘုရင်ပေါတိဖာကအမတ်ယောသပ်ကအကျွန်းဒါပေမဲ့ဘုရားသခင်ကယောသပ်ကိုအုပ်ဆိုးခိုင်းတယ်ဘုရားမျက်နှာသာပေးတဲ့အခါတဲ့ဟာအလုတ်သမားကနေတင့်တထေးရဲ့ကြွေဝခြင်းနဲ့အလုံးတင်ထိန်ချုပ်တော့မယ် word control ဆိုတာတင်ထိန်ချုပ်လိုက်တာတက်လက်ထဲကိုပြောင်းပေးလိုက်တာ hallelujah အဲဂုတုမှာကြုံလုံးနေတဲ့သူတွေကအဲဂုတုရဲ့ business man တွေရဲ့ရွှေတစားငွေတစားတွေကိုသိမ်းသွားတယ်မျက်နှာသားကအလုတ်သမားဘဝကနေလုပ်ငန်းရှင်ဘဝကိုဖျားသိခင်ပြောင်းပေးလိုက်တာအလုရှင်ရဲ့ကြွယ်ဝခြင်းနဲ့လာစဉ်ဝင်ငွေကသူ့ရဲ့အလုသမားရှိလွှဲပြောင်းသွားတာဘုရားဒီညမှာအဲ့ဒီ dimension ကိုတကားဖွင့်ပေးနေတယ်တင်အမိယူပါ2022ကိုအကျော်မခံနဲ့ဒီ2022ကို final date အနေနဲ့သတ်မှတ် final year အနေနဲ့သတ်မှတ်ငါမဟာကြွယ်ဝခြင်းနဲ့ငါလာမယ်ငါကြွယ်ဝမှုတွေကိုထိန်းချုပ်မယ်2022ကိုမကျော်စေနဲ့လွန်စင်းရတဲ့ဘဝ2020မှာထားခဲ့တော့2020ကတင့်ရဲ့တကယ်အပြောင်းလဲတွေဖြစ်တဲ့ဒိတ်ဖြစ်ရမယ်ဟာလေလုယာဟာလေလုယာဟာလေလုယာအချို့တွေကဒီ52ရက်အတွင်းပြောင်းသွားမှာအချို့ကဒီ9ရက်အတွင်းပြောင်းလဲဖြစ်မှာဒီ9ရက်ကသူတို့ရဲ့နောက်ဆုံးဒိတ်ဖြစ်တယ်ရာခာစာထာလာဘာယာမာခာထာရဘာဟာစာယာရှေခေတေလီဘိုဟန်ကာစာထာယာစာလန်အခန်းကြီး9ကိုသွားရအောင်ငါအငယ်7ငါအငယ်7ရှာကလာပါယာအိုထာရပြာကိုတော်ဒီဖြောင်းမတ်တော်သူတို့ကိုကောင်းကြီးပေး၍ယေရှုတော်အားဖြင့်ကွယ်ကာစောင့်မတော်မူလိမ့်သည်ဘုရားသခင်ကဖြောင်းမတ်တော်သူတို့ကောင်းကြီးပေး၍ဒါဘုရားသခင်ကရွေးပလိုက်တာကောင်းကြီးပေးဖို့ယေရှုတော်အားဖြင့်တို့ကိုကွယ်ကာဆောင်တယ်။သင်ကောင်းကြီးရဖို့ကဘုရားသခင်ရွေးချယ်ခံရဖို့ပဲလိုတယ်။မျက်နှာသားထဲမှာပါဖို့လိုတယ်။ကျွန်တော်ဒီနှစ်ကမျက်နှာသားနဲ့နေတဲ့နှစ်ဖြစ်တယ်။အရင်ကကိုယ်ခွန်အားနဲ့နေတယ်ဒီနှစ်ကဘုရားမျက်နှာသားနဲ့နေတယ်။လွတ်ကြီးဘုရားကောင်းကြီးပေးမှာ။မစီမဆိုင်ဘုရားကောင်းကြီးပေးမှာ။ဘုရားလူတွေအံ့ဩစေတဲ့အထိဘုရားကောင်းကြီးပေးမယ်။နံပါတ်6ငွေကြီးမှာတကယ်ထိန်းချုပ်ခြင်းငွေကြီးနဲ့ပဲကြွယ်ဝခြင်းနဲ့ပဲကိုထိန်းချုပ်ခြင်းငွေကြီးမှာစိတ်ချရတဲ့သူလို့ပါငွေကြီးမှာစိတ်ချရတော့သူ financial integrity financial မှာစိတ်ချရတဲ့သူဖြောက်မှတ်တဲ့သူရိုးသားတဲ့သူလို့အဲ့လိုဖျားငွေကြီးတွေအမယ်ရောသက်ကပေါတိပါအိမ်မှာငွေကြီးတွေကို깟နေချေပစံပြောက်တဲ့တရင်မထွက်အောင်စီးပွားကျသွားတဲ့တရင်မထွက်အောင်အဲ့ဒီဖွဲ့တဲ့တင်ဝင်လာတော့မှဘန်ခရက်ကောက်ဖြစ်တယ်ဆိုရင်တင်းနေသတိထားတင်မလာခင်တော့အကောင်းကြီးမဟုတ်ပါဘူးကွာခက်မကောင်းလို့ပါတိုက်တိုက်ဆိုင်ဆိုင်မဟုတ်ဘူးမဖြစ်ရ
ငါလာရင်အဲ့ကုမ္ပဏီအဲ့အဖွဲ့အစည်းက grow ဖြစ်သွားမယ်ကျွဲဝမှုက grow ဖြစ်သွားမယ်ပိုင်ဆိုင်မှုတွေက grow ဖြစ်သွားမယ် multiply ဖြစ်မှုတွေကအကုန်တက်လာမယ် hallelujah multiply ဖြစ်ရမယ် amen amen ယောသပ် body part အိမ်မှာနေတဲ့အချိန်ငွေတစ်ချက်မှမပြောက်ဘူးဖြစ်တယ်ကျောင်းပေါ်တီပါကိုစားတဲ့အစားအစာလွဲလို့တဲ့ကျန်တာဘာရှိမှန်းတော့မသိဘူးတဲ့အဲ့ဒါစိတ်ချရလို့ဖြစ်တယ်တင့်ုံဖျားတဲ့ကံငွေကြီးမှစိတ်ချရတော့သူဖြစ်စေခြင်းတယ်ငွေကြီးမှတင်စိတ်ချရပြီဆိုရင်တင့်လက်ထဲကိုဖျားကျွေဝမှုတွေလွှဲပြောင်းလာမယ်အာမင်ပြောငါငွေကြီးမှစိတ်ချရတယ်ပြောငါငွေကြီးမှစိတ်ချကိုကိုဝင်ငယ်ငါငွေကြီးမှစိတ်ချရတော့သူဖြစ်တယ်ဟာလေလုယာဟာလေလုယာအာမင်ငွေကြီးမှဖျားစိတ်ချခြင်းတယ်အချို့တွေကငွေကြီးစိတ်မချကျွန်တော်ဖရာသခင်ရဲ့အမှုတော်ဆောင်တဲ့အခါကျွန်တော်ငွေကြီးကိုစိတ်ချအောင်သက်ရှင်တယ်ကျွန်တော်အမှုတော်ဆောင်တဲ့အခါဆယ်ဖို့တဖို့ကျွန်တော်ကိုလာပြီးကြတယ်လူတွေဒါမဲ့ကျွန်တော်တပြားမှမရှိဘူးကျွန်တော်ဖရာသခင်ရှိမှစိတ်ချခြင်းတယ်ဆယ်ဖို့တဖို့ကအသိတော်သွားမယ်ဒါကြောင့်ဖရာသခင်ကငါသားဆယ်ဖို့တဖို့ကမင်းဟာမဟုတ်ဘူးကျွန်တော်မင်းမယူနဲ့အာမင်မင်းကငွေကြီးမှစိတ်ချရတဲ့သူဖြစ်လာရင်မင်းနဲ့ဆိုင်တဲ့ဟာတွေကတေချာပို့ပေးမယ်။မင်းနဲ့ဆိုင်တဲ့ကောင်းကြီးတွေကတေချာလွှဲပေးမယ်။မင်းနာမည်နဲ့အတိအကျလာမယ်။အတိအကျမင်းတွတ်ဆိုတာတေချာပါမယ်။ငါတာစိတ်ချပါစေ။မင်းစိတ်ချရရင်ငါမင်းကိုကောင်းကြီးပေးမယ်။တင်ရကိုနဲ့မဆိုင်တဲ့အပိုင်းကိုသွားဝိုက်လိုက်တော့တင်နဲ့ဆိုင်တဲ့အပိုင်းနဲ့အားလုံးဖျက်ဖျက်သိမ်းပလိုက်တယ်။အချို့ကအဲ့ပြဿနာရှိတယ်။ကိုယ်နဲ့မဆိုင်တဲ့အပိုင်းတွေကိုမတတ်မှတ်မိစေနဲ့။အေဒင်ဥယျာဉ်ထဲမှာကိုယ်နဲ့ဆိုင်တဲ့ဖျားသူပြင်ဆင်ထားတဲ့အသီးတွေအများကြီးပဲ။စားလို့ပြောတယ်သူကလည်းတိုက်တိုက်ဆိုင်ဆိုင်။ကောင်းမကောင်းတိကျွမ်းရအပင်။အဲ့အသီးကိုတော့မစားနဲ့တော့ဒါမင်းနဲ့မဆိုင်ဘူးတော့။ကျန်တာအားလုံးစားလို့ရဒါမင်းတော့မဟုတ်ဘူး။ဒါမင်းဟာမဟုတ်ဘူးဒါပဲအဲ့ဒါပဲစားကြတယ်ကို့အတွက်မဟုတ်ဘူးဒါဖျားကို့အတွက်ထားရတာမဟုတ်ဘူးကို့အတွက်မဟုတ်တဲ့အသီးကိုသွားစားလိုက်တာကို့အတွက်ထားရတဲ့မီလီယံနဲ့ချီတဲ့ကြွယ်ဝခြင်းတွေအကုန်လုံးကိုထားခဲ့ရတယ်အသီးတစ်လုံးမှတ်လိုက်တာတချို့တွေကို့အတွက်ဓာတ်ရိုက်မလာတဲ့ကောင်းကြီးမင်္ဂလာကိုသွားမှတ်လိုက်တာကို့အတွက်ပြင်ဆင်ထားတဲ့မီလီယံဘီလီယံကိုအေဒင်ဥယျာဉ်ထဲမှာထားခဲ့ရတယ်။အချို့တွေကအသီးပဲမြင်တယ်။အေဒင်ဥယျာဉ်ကြီးကိုမမြင်ဘူး။အသီးတစ်လုံးငတ်လိုက်တာဥယျာဉ်ကြီးထားခဲ့ရတယ်။ဒါကြောင့်မလို့အသီးတစ်လုံးကိုမကြည့်နဲ့။အေဒင်ဥယျာဉ်ကြီးဂါဒန်ကြီးတစ်ခုလုံးကြီးဖျားဂါဒန်ကြီးပေးကြတာအဲ့ဩ။ဟာလေလုယာ။ကိုးစားမုတ်တဲ့ဟာကိုတွားပြီးတော့တမဖို့မစင်စားနဲ့။ငွေကြီးမှာတင်ရိုးသားဖြောက်မှတ်မယ်ဆိုရင်ဘုရားတင့်ကိုတေချာကောင်းကြည့်ပေးမယ်အာမင်ငွေကြီးမှာရိုးသားအောင်နေကျွန်တော်ဘာမှငွေကြီးကိုကျွန်တော်ဘုရားသခင်ကျွန်တော်နဲ့ဆိုင်ရင်ကျွန်တော်ကြင်ညာစရာမလိုပါဘူးကျွန်တော်လိုတဲ့ဟာကိုဘုရားသခင်ကတေချာလိမ့်စားနဲ့အတိအကျပို့ပေးမှာကျွန်တော်ဘယ်တော့မှကျွန်တော်လိုနေတာတွေကိုလူတွေကိုမပြောပြကျွန်တော်ဖုန်းလိုတယ်เนาะကျွန်တော်တော့ဟိုကွန်ပျူတာလိုတယ်เนาะ iPad လိုတယ်เนาะကိုတော့เนาะဟိုဟာလေးလိုတယ်เนาะအေးเนาะအေးကကျွန်တော်ချိန်ညားစရာတခုမှမလိုဘုရားသခင်ကြီးကိုတော့မပြောပြ Hallelujah ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကဘုရားသခင်ကဘုရားသခင်နိုင်ငံတော်နဲ့ဖြောက်မှချင်းတရားကိုရွှေဥစွာရှာလို့နောက်မှထိုးရာတို့ကို Hallelujah ဒီရာတွေသွားရှင်းပြစရာမလိုထိုးရာတို့ကကျွန်တော်ရှိရောက်လာမယ် Amen ကိုယ်နဲ့မဆိုင်တဲ့ဟာကိုကျွန်တော်တို့ကမတမာတဲ့နီလန်းတွေနဲ့လူလေကြတဲ့နီလန်းတွေနဲ့အတင်းအဓမ္မလှုပ်ယူတဲ့အတွက်ကို့အတွက်ပြင်ဆင်ထားတဲ့ဟာတွေအကုန်လုံးကပျက်စီးကုန်တယ်ကို့အတွက်မဟုတ်တဲ့အသီးတစ်လုံးကိုငတ်သွားတဲ့အတွက်ကို့အတွက်ပြင်ဆင်ထားတဲ့မီလီယံနဲ့ချီတဲ့အသီးတွေအကုန်ထားခဲ့ရတယ်အေဒင်ဥယျာဉ်ကြီးကိုနှုတ်ဆက်ခဲ့ရတယ်ဘုရားသခင်အသင်းကိုဒီနေ့မှမြင်စေခြင်းနဲ့ငါတာငါမင်းအတွက်အများကြီးပြင်တာပဲငါတာငါမင်းအတွက်ဘီလီယံနဲ့ပြင်တာပဲမင်းဘာကြောင့်ဓာတ်ရီမင်းလိုက်လှူနေပါလဲတချို့တွေရဲ့အသက်တာမှာကောင်းကြီးရဖို့အတွက်လှူနေတာတွေရှိတယ်ရှင်ပြိုင်နေတာတွေရှိတယ်တဲ့အဲ့ဒါသူ့အတွက်လို့ပြင်ဆင်တာအဖြစ်သွားမလှူနဲ့ကုညီပေးလိုက်
ကိုအတွက်တကားတွေပွင့်လာမယ်သူ့အတွက်ပြင်ဆင်ထားတာကိုသွားလူတဲ့အတွက်ကိုအတွက်ပြင်ဆင်တဲ့တကားတွေအားလုံးပိတ်ကုန်တယ်ကိုအတွက်မဟုတ်တဲ့ဟာကိုသွားလူတယ်ကိုအတွက်မဟုတ်တဲ့ဟာကိုသွားပြီးတော့လူလေကြခြင်းတဲ့အတွက်ကိုအတွက်ပြင်ဆင်တဲ့အေဒင်ဥယျာဉ်ကြီးကို lock ချပလိုက်တယ်အချို့တွေဘီလီယံနဲ့ချီတဲ့ကောင်းကြီးတွေ lock ကျနေတယ်ဒီနေ့အဖြေရရှိပါစေဒီနေ့ဘုရားခင်သင်ကိုအဖြေပေးပါစေHallelujah shalaba handa gasaya nga balo mya di da di ma pai sai la da le lock ja ni de di ni phaya thikin unlock lout de nilan o phaya pe ba si hallelujah a chu do chwe wa mu de ba chao mya ma mien ya da le sen ni le ma mien au ni 20 le ma mien au lock ja ni de ba chao le ko twa mo da de ko lai chao myaw ni lo ko twa phaya pyin sen ne ha ri ga akon pai goun de ဘုရားသခင်မပြင်းဘုရားတင့်ကိုတိုက်တဲ့ဒိုက်ရိုက်ပြင်ဆင်တဲ့ဟာတွေကဘီလီယံနဲ့ရှိတယ်ဘုရားပြီးတာမဟုတ်ဘူးဆိုရင်ဘာဝမမလူယူပါနဲ့ဟာလေလုယာဘာဝမမလူယူပါနဲ့ရေခေစေထေခေလီဟောရှာယာအီလာခတ်ထိုလိုဟောစာယာအဲ့ဒီလိုငွေကြီးမှတင်ယူသားမယ်ဆိုရင်ဘုရားတင့်တတောက်ကောင်းချီးပေးလို့ရပြီအကြောင်းဖျားသခင်တင့်အတွက်မပြင်ဆင်ထားတာကိုသွားယူရင်ဖျားတင့်အတွက်ပြင်ဆင်ထားတာတွေပြက်စီးလိုက်မယ်အဲ့တော့မှတ်ထားပါဖျားတင့်အတွက်မပြင်ဆင်ထားတာကိုသွားယူမိရင်ဖျားတင့်အတွက်ပြင်ဆင်ထားတာတွေကပြက်စီးသွားလိုက်မယ်ဖျားတင့်အတွက်မပြင်ဆင်ထားတဲ့ကောင်းမကောင်းတိကျွမ်းရအပင်ကအသီးကိုသွားယူမိရင်ဖျားတင့်အတွက်ပြင်ဆင်ထားတဲ့အေဒင်ဥယျာဉ်ကြီးကပြက်စီးလိုက်မယ်Hallelujah. Hallelujah. ဖရာတင့်ကို license မထုတ်ပေးရင်သွားမရှိပါနဲ့ဖရာ license ပေးထားတဲ့ license ရှုံးသွားလိမ့်မယ် license မပေးတဲ့ဟာကိုသွားပြီးမားတဲ့အတွက် license ပေးထားတဲ့ဟာတွေရှုံးသွားတယ်အချို့လူတွေရဲ့အတ္တမှာငွေကြီးမှာဘာကြောင့်တက်နေလဲငွေကြီးနဲ့ပတ်သက်ပြီးနှလုံးသားမမှန်ဘူးမမှန်ဘူးကျွန်တော်အမှုတော်ဆောင်ခြင်းမှာကျွန်တော်ငွေကြီးကိုမှန်အောင်လုပ်တယ်ကျွန်တော်နဲ့ထိတွေ့ဘူးတဲ့သူတိုင်းကြိုက်တဲ့သူသွားမေးဆရာဂျောရှွာအစ်အလှူတကာခံဘူးလားလို့သွားမေးကျွန်တော်ဒီ public မှာလူတကာအရှိမှကျွန်တော်စကားပြောရတယ် hallelujah ငွေကြီးနဲ့ပတ်သက်ပြီးတော့လာတောင်းဘူးလားလာကပါယာအဲ့အတွက်ကျွန်တော်ပဲပြေးပါရစေဟိုးရှာခါပါယာစန္ဒလာပါယာ hallelujah hallelujahငွေကြီးမှာကျွန်တော်တို့ယူသားမယ်ဆိုရင်ငွေကြီးနေပေမှာကျွန်တော်တို့ဖြောက်မှတ်မယ်ဆိုရင်ဘုရားသခင်က word control အတွက်ကျွန်တော်တို့ကိုသူစိတ်ချတယ်အနေငယ်တော့အမှုမှာတစ္ဆာမရှိဘုရားအဘယ်သူကြီးတော့အမှုအလိမ့်မလဲအနေငယ်ပတော်အမှုမှာတစ္ဆာရှိတော်သူသည်ကြီးတော့အမှု၌လည်းတစ္ဆာရှိလိမ့်မည် hallelujah လောကီစည်းစိမ်သူတပါးရဲ့ဥစ္စာ၌သစ္စာမရှိနဲ့အဖဲသူကိုဘုရားသခင်ကအပိုင်အပ်မလဲတဲ့။ဘာကြောင့်များဘာမှမပိုင်တာလဲ။သစ္စာမရှိလို့။သစ္စာမရှိအမှုတော်ပဲဆောင်ဆောင်စီးပွားပဲလုပ်လုပ်ငွေကြီးနဲ့ပတ်သက်ပြီးသစ္စာရှိရမယ်။ယုတာမယ်။အမှုတော်ဆောင်မဆောင်ဆောင်ငွေကြီးရဲ့ဆယ်ဖို့တဖို့သစ္စာရှိရမယ်။အဲ့ဒါဘုရားဟာဖြစ်တယ်။ဘုရားကိုပြန်ပေးရမယ်။ကျန်တာတော့မျိုးစေ့ဒီဘာဒီဒါတင်းရဲ့ယုံကြည်ခြင်းဒါတင်းယုံကြည်ခြင်းအဲ့မဲ့တေးကြတာတော့ဆယ်ဖို့တဖို့ကတော့တေးကြပေါ့ဆယ်ဖို့တဖို့ကတော့နှိုးဆောင်မှမလုံးနဲ့ဆယ်ဖို့တဖို့တော့နှိုးဆောင်မှထဲတာမလုံးနဲ့ဒါကတော့တင်းဘုရားဥစ္စာဖြစ်တယ်ငွေကြီးမှယူသားရမယ်ဖြောက်မှန်ရမယ်ပြီးကိုတွက်မလာတဲ့ကောင်းကြီးတွေကိုသူများရှိပါသွားမှဆိုလို့ဂျားတွေကဖြတ်မလူနဲ့ဘုရားတင်းအတွက်တကယ်ပြင်ဆင်တဲ့ဟာအကုန်ပိတ်ကုန်နေမယ်အရင်မကြိုးစားနဲ့ကျွန်တော်ဘယ်တော့မှမဖန်တီးဘူးကျွန်တော်ဘယ်မီလီယံနာအောင်မှလည်းကျွန်တော်မချင်းကပ်ဘူးဘယ်ဘီလီယံနာမှလည်းမချင်းကပ်စာလည်းမပို့သူတို့ပို့လည်းပြန်ကြမှာပြန်တာဟာလေလုယာဟာလေလုယာကျွန်တော်အလုပ်ကလူတွေကိုတန်ဖိုးတက်လာဖို့လူတွေကိုဖျားသုံးဖို့ပြုစုပြောထောင်ဖို့ပဲဘယ်သူမှကျွန်တော်မချင်းကပ်ဘူးဟာလေလုယာဘယ်သူရှိမှလည်းအလုပ်မကအောင်ဘာလိုအပ်ချက်ရှိလဲလဲဘယ်သူမှမပြောတေးကြတာပြောတာတခုပဲရှိတယ်အကုန်ရှိတယ်ဘာမှပေးစရာမလိုHallelujah. Hallelujah. Hallelujah.
ဟာလေလုယာကျွန်တော်ကအကုန်ရှိတဲ့သူဖြစ်တယ်ကျွန်တော်ကအကျွေဝတယ်ကျွန်တော်ကကောင်းကြီးရှိတယ်ကျွန်တော်ကတင့်လို့ဒိုင်မန်းရှင်းမှာနေတဲ့သူမျိုးကျွန်တော်အာဗြဟံဒိုင်မန်းရှင်းထဲမှာနေတာအာဗြဟံကိုဟိုကလာပြောတယ်ယူတယ်အာဗြဟံမယူဘူးတဲ့အလကားမယူချင်ဘူးလားဟာတခြားတယောက်သာသူကျေးဇူးတော်ချီးမွမ်းပြီးယူပါမှာအာဗြဟံကိုဟိုကမင်းအမျိုးသမီးတကြိုဖို့အတွက်ကိုတော့ရှီကပတ်စံမယူရပါဘူးတဲ့ယူလိုက်ပါတဲ့အာဗြဟံမယူဘူးတဲ့အခုဘလောက်ပေါက်လဲတဲ့အဲ့တိုင်းရှင်းမယ်အာဗြဟံငွေကြေးမှာယူသားတယ်လူတွေကအနိုင်မကျင့်ဘူးသူ့ရဲ့ဂုံအတရေနဲ့အရှိန်အဝါကိုထားပြီးတော့သူများကိုပတ်စံမတောင်းရတာဘူးသူမလုပ်ဘူးဘလောက်ပေါက်လဲအဲ့တိုင်းကပေးမယ်အဲ့ထက်ကမလျော့စရာငါအတိအကျပေးမယ်အမျိုးသမီးတကြိုတာတော့မြေကိုအလကားမယူအဲ့ကာလာပေါက်စင်းငွေအတိအကျနဲ့ပတ်စံရှင်းပြီးဝယ်တယ်ကဘာဦးချန်ခန်းကြီး14မှာတောတုံမင်းကမင်းကြီးကအာဗြဟံစစ်တိုက်ပြီးပြန်တော့လာကြိုးတယ်အာဗြဟံကိုလှူတဲ့ဓာတ်တွေအာဗြဟံပြောတယ်မင်းကြီးပေးတဲ့အချီပင်တစ်ပင်တော့ကျွန်တော်မယူဘူးတဲ့အာဗြဟံကိုငါပေးထားတာပါကွာဆိုတာပြောမခံနိုင်ဘူးလေဟာလေလုယာအဲ့ဒီဒိုင်မန်ရှင်မှာနေလို့အဲ့လောက်ချမ်းသာပါလား Father of Prosperity ဖြစ်သွားတာဟွန်ဒတ်မျောဒီနာမျောမလို့ဟိုမျောဒီမျောက Father of Prosperity မဖြစ် Wealth Controller လည်းမဖြစ်နိုင်ဘူးလူတွေကိုကြံဖန်ခွင့်ရိုက်နေဘယ်တော့မှ Wealth Controller မဖြစ်အာဗြဟံကိုစိတ်ချရလာအဲ့လိုစကားလုံးပြောလို့လူတွေငါ့ကိုမပေးရင်ဘယ်လိုလုပ်မလဲအာဗြဟံကယူမဆိုင်တာဖခင်ငါ့ရဲ့အရင်မြတ်ဖြစ်တယ်ငါဘာမလို့ငါအရာခက်သိမ်းပြေဆုံးတယ်ဟာလေလုယာအဲ့နေပယ်ကိုကျွန်တော်သဘောပေါက်သွားတဲ့အခါကျွန်တော်လွန်ခဲ့တဲ့ခရိယန်အတ္တနဲ့အခုကမတူတော့အဲ့နေပယ်ကိုသဘောပေါက်သွားတဲ့အခါဖခင်ကျွန်တော်အရင်အမြတ်ဆိုတာတေချာသွားတဲ့အခါလူတွေကိုကျွန်တော်မျှော်မကြည့်တော့ကျွန်တော်မှရှိတဲ့လူလိုအပ်ချက်တွေကိုလူတွေကိုဘာမှထုတ်ပြီးတတ်သေးခံရှင်းပြဆူတောင်းခံကြတင်းနေကြမလို့အလူခံတယ်ထင်ပါစို့လို့မပြောဟာလေလုယာဟာလေလုယာ prophetic action အနေနဲ့ကြွေဝသလိုပဲနေတယ်နေတာကကြွေဝသူလူတွေအရင်အထင်ကြီးဝိုင်းဘယ်လိုလုပ်လဲကောင်းတာပေါ့အဲ prophetic နဲလာကိုယုံကြည်ခြင်းရောသူယုံကြည်ခြင်းရောနှစ်ခုလုံးပေါင်းသွားဟာလေလုယာ तू ကနေနိုင်ယုံပေးသွားလားအာယေရှုတော်ပဲအာမင်အာမင်ဟာလေလုယာသင်ကြွယ်ဝခြင်းနေနမိတ်ထဲမှာအသက်ရှင်တဲ့ prophetic နဲ့သွားပါမျက်နာကြွယ်ဝနေတဲ့ပုံပေါက်ပါဆရာဆရာအချို့ဆူတောင်းခံရင်သိရမလားယောဂဖြစ်တာဆူမတောင်းပေးမှဆိုလို့ချက်ချင်းမတောင်းပေးမှဆိုလို့ဆရာဆရာအတန်ဝ prophetic ခဏနေလစ်တော်မယ်တကယ်ခံစားရတဲ့သူတွေလည်းရှိပါတယ်။တချို့ကလည်းတသက်ထွင်တာ။တချို့ကတကယ်ခံစားတာတချို့ကထွင်တာ။အရင်မထွင်တဲ့ prophecy ဖြစ်သွားမယ်။ hallelujah ။ဖခင်တကယ်ငါ့ကိုကြည့်နေတယ် hallelujah ။ဖခင်တကယ်ငါ့အပေါ်မှာကောင်းမြတ်တယ်။ဖခင်တကယ်ကောင်းမြတ်ပါတယ်ကျွန်တော်အပေါ်မှာ။ငါကြွယ်ဝတယ်။ငါကောင်းကြီးရှိတယ်။ငါ့ကိုဖခင်ကောင်းကြီးပေးထားတယ်။လူတွေကငါ့ရဲ့အရှင်မြင့်မဟုတ်ဘူး။ငါဖယ်လူမမျောကြည့်စရာမလိုဘူး။Hallelujah. မင်းကြီးကအာဗြဟံကပေးထားတာပါကွာဆိုငါပြောမခံနိုင်ဘူး။ Hallelujah. ဘာဘာကရှိခါရပါလားဘာသာတာ။လေကုံဒါလာဘာရှန်တာရပါယာ။မာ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 ဖျားသခင်ပေးထားတာကိုပဲကြည့်။ဖျားမပေးထားတာကိုမကြည့်နဲ့။ကျွန်တော်ဘာမှဖျားမပေးသေးတာဖျားမပေးသေးလို့။သွားပြီးတော့အတင်းမတက်မဲ့။ဘယ်လူမှလည်းမျောမကြည့်ဘူး။ဖျားပေးခြင်းဝုံတိုင်းရောက်လာလိမ့်မယ်။ Hallelujah. Hallelujah. ဒါကြောင့်အာဗြဟံချမ်းသာတာ။ဒါကြောင့်အာဗြဟံကြွေဝါဖျားမပီးတဲ့ဟာတွေကိုမျှော်မကြည့်နဲ့ဖျားမပီးတာတွေကိုမတတ်မှတ်နဲ့ဝေကြီးနေပြန်မှာသင်တေချာပေါ့အောင်မြင်မယ်အာမင်ဟာလေလုယာပြောအတီးတလုံးမမတ်နဲ့ဂါဒန်ကြီးလွတ်သွားလိမ့်မယ်ကျောကဂါဒန်မရှိဘူးဂါဒန်တော့ရှိတော့ရှိတယ်အလုတ်သွားလို့ပါဖျားသိအောင်ဂါဒန်ပေးချင်တာဖျားသိအောင်ဂါဒန်ကိုပိုင်ဆိုင်စေချင်တယ်သင်အတွက်မဟုတ်တဲ့အသီးတစ်လုံးကိုမကြည့်နဲ့အဲ့လိုပြောလို့ကျွန်တော် prophetic နဲ့ပြောနေတာနံပါတ်9နောက်ဆုံးတစ်ခုဖြစ်တယ်ဖျားသခင်နဲ့ဗဒိန်ညင်လုတ်ချင်း
ဖျားနဲ့ဗရိညင်လုံးမှကြွယ်ဝမှုကိုထိနိုင်မယ်ထိမ့်ချုပ်တော်သူဖြစ်လာမယ်ရှီခလာပါယဆာလံ126အခန်းငယ်1ကနေ5ဒီဖက်ရအငယ်1ကိုအရင်ကြည့်မယ်ဖန်သွာချုပ်ထားသောဇီးအုံသားတို့ကိုထာဝရဘုရားပြန်လာစေတော်မူသောအခါငါတို့သည်အိမ်မက်သောသူကဲ့သို့ဖြစ်ကြ၏ထိုအခါငါတို့နှုတ်သည်ရည်ခြင်းနှင့်၎င်းငါတို့ရှာသည်သချင်းဆိုခြင်းနှင့်၎င်းပြည့်ဝ၏တပားမျိုးသားတို့ကလည်းထာဝရဘုရားသည်သူတို့အဖို့ကြီးသောအမှုတို့ကိုပြုတော်မူပြီဟုဆိုကြ၏ထာဝရဖျားသည်ငါတို့အဖို့ကြီးသောအမှုကိုပြုတော်မူပြီငါတို့သည်လည်းဝမ်းမြောက်လျက်နေကြ၏။အိုထာဝရဖျားဖန်သွာချုပ်ထားခြင်းကိုခံရသောအကျွန်ုပ်တို့ကိုတောင်မျက်နှာချောင်းရည်ကဲ့သို့တဖန်ပြန်လာစေတော်မူပါ။မျက်ရည်ကျလျက်မျိုးစေ့ကျဲသောသူတို့သည်ရှင်လန်းလျက်စပါးရိတ်ကြလိမ့်မည်။ဖျားနဲ့ပရိညင်လှုပ်ခြင်းဟာမျိုးစေ့ကျဲခြင်းဖြစ်တယ်။မျက်ရည်ကျပြီးမျိုးစေ့ကျဲတဲ့သူတွေဟာရှင်လန်းပြီးတော့စပါးရရလိမ့်မယ်။မျက်ရည်ကျပြီးစိုက်ပျိုးတဲ့သူတွေကရှင်လန်းပြီးတော့စပါးရရလိမ့်မယ်။ဘုရားသခင်နဲ့ဗတိန်ညင်လှုပ်ခြင်းဟာဘုရားသခင်ကိုပူဇော်တက္ကာတွေကိုပေးခြင်းဘုရားကိုပေးခြင်းမျိုးစေ့ကျဲခြင်းပါဝင်ခြင်းမျက်ရည်ကျပြီးမျိုးစေ့ကျဲတဲ့သူတွေရှင်လန်းပြီးစပါးရရလိမ့်မယ်။ဟာလေလုယာ။ဆာလံ20ကိုကြည့်ရအောင်ဆာလံ20အငယ်1ကနေ4ဘေးအနေရရောက်သောကာလ၌ထာဝရဖျားသည်ကိုတော်စကားကိုနားထောင်၍ယာကုပ်၏ဖျားသခင်နာမတော်သည်ချီးမြောက်တော်မူပါစေသောတန်ရှင်းရာဌာနတော်တွေကကူညီ၍ဇီးအုံတောင်တော်ဘော်ကထောက်ပံ့တော်မူပါစေသောကိုတော်ဤပူဇော်တက္ကအလုံးစုံတို့ကိုအောက်မေ့၍မီးရှို့သောရစ်ကိုလက်ခံတော်မူပါစေသောကိုယ်တော်ဤစိတ်အလိုရှိသည့်အတိုင်းပေးသနာ၍အကြံစီတော်ရှိသည်များကိုပြည့်စုံစေခြင်းကပြုတော်မူပါစေသောကိုတော်ဤကယ်တင်ခြင်းကြောင့်အကျွန်ုပ်တို့သည်ဝမ်းမြောက်၍အကျွန်ုပ်တို့၏ဘုရားသခင်အခွင့်နှင့်အလံကိုထူကြလိမ့်မည်။ထာဝရဘုရားသည်ကိုတော်ဆုတောင်းသည်များအတိုင်းကျေးဇူးပြုတော်မူပါစေသောဒီမှာဗာပြောလဲဆိုကိုတော်ဤပူဇော်တက်ကအလုံးစုံတို့ကိုအောက်မေ့၍ဒါဝိရဲ့ပူဇော်တက်ကလေဘုရားကိုပေးတဲ့ပူဇော်တက်ကပူဇော်တက္ကရှိရမယ်အဲ့ဒီပူဇော်တက္ကကိုဘာလို့ခေါ်လဲဆိုတော့ဖခင်ရဲ့အောက်မိဘွေရလို့ခေါ်တယ်ကျွန်တော်တို့ရဲ့ပေးကမ်းခြင်းရပူဇော်ခြင်းရမျိုးစေ့ကျဲခြင်းရဘုရားသခင်ရဲ့ရှိမအောက်မိဘွေရတက်လာတယ်တမန်တော်တဆေမှာကော်နေလိရဲ့ပေးကမ်းခြင်းနဲ့ဆုတောင်းခြင်းရဘုရားသခင်ရဲ့ရှိမအောက်မိဘွေရတက်လာတယ်တမန်တော်တဆေအငယ်1နဲ့3-4မှာအောက်မိဘွေရတက်တယ်ပေးကမ်းခြင်းဟာကောင်းကင်တမန်ကဒါကြောင့်ငါဆင်းလာတယ်။ဘာဖြစ်လို့လဲ?မင်းရဲ့ပေးကမ်းခြင်းစွန့်ကြဲခြင်းဟာကောင်းကင်ကိုပူဇော်တက်ကြရီကအောက်မေ့ဖို့ဖရာဟေးကော်နေလိမိသားစုတက်ခုခုလုံတော်လို့ဖရာတတိထားတဲ့အထိတက်လာတယ်။ Web control ဖရာနဲ့ပဋိညင်လုပ်ခြင်းဖရာကိုပေးခြင်းဖရာကိုပါဝင်ခြင်းမျိုးစိကျဲခြင်းဒီလူတွေရဲ့အတ္တတာတေချာပေါက်ကောင်းကြီးဖြစ်တယ်ဒီလူတွေရဲ့အတ္တတာတေချာပေါက်ကြွယ်ဝတယ်ဒီခုနှစ်ချက်ကိုတေချာမှတ်မိစေခြင်းနဲ့နံပါတ်1တစ်ချက်ဒီဘုရားသခင်ကိုရှေးဦးစွာနံပါတ်1နေရာမှာထားရမယ်နိုင်ငံတော်နဲ့ဖြောင်းမခြင်းတရားကိုရှေးဦးစွာရှာရမယ်ကျွန်တော်တို့ရဲ့ကြွယ်ဝခြင်းဒီလောကနဲ့မတူကြွယ်ဝခြင်းကြောင့်ကျွန်တော်ဘာလို့ပြောလဲဘုရားပြောခိုင်းလို့ပြောတယ်ဘုရားမာလို့ပြောတယ်ဒီကာလမှာဘုရားကြွယ်ဝစီကျွန်တော်နာယောဂငင်းချင်းကြောင်းပြောချိန်မှာကျွန်တော်ကြွယ်ဝချင်းကြောင်းမပြောဘူးဘုရားအနာယောဂငင်းချင်းလို့ဒီတကဘုရားသခင်ကတင့်ရဲ့ခန္ဓာအနာကိုမငင်းချင်တော့ဘုရားတင့်ရဲ့အိတ်ကက်ကအနာတွေတင့်ရဲ့ဘန်အကောက်မှာရှိတဲ့အနာတွေကိုဘုရားပျောက်ကင်းပေးခြင်းတယ်အ
ไอ้อนาฤกู तू เผยไปเจินดิ तू อ่ะไอ้เนี่ยมา deliverance ลงไปมั้ยตีนเยบ้านอกมา तू deliverance ลงไป poverty demon ကိုဘုရားเผยไปมั้ยจวยวะจင်းဟာဘုရားเนี่ยตั้วมาဘုရားนีแลเนี่ยအောင်မြင်มานัมเบอร์1ယူပါယုံရှိရမယ်ယူပါယုံတွေကိုတိုးချဲ့ရမယ်ကျွန်တော်တို့ယူပါယုံတွေဒီချက်ပုံမျောကြည့်ရမယ်နัมเบอร์3ဉာဏ်ပညာနဲ့ပြည့်စုံရမယ်ဉာဏ်ပညာကိုဆုတောင်းပါဉာဏ်ပညာအတွက်ဆက်ကပ်ပါနัมเบอร์4ကိုနေ့ဆက်ဆိုင်တော်သူကိုနေ့မြတ်ချက်ပါလူတွေရဲ့လိုအပ်ချက်တွေကိုမဆပါနัมเบอร์5မျက်နှာသာနဲ့အသက်ရှင်ဖရာမျက်နှာသာနဲ့အသက်ရှင်ခြင်းဖရာသင်ကိုမျက်နှာသာပြေးရလားဒီတိုင်းယုံကန်နေတာလားငါဘွားမှာမျက်နှာသာလိုတယ်ငါဘွားမှာကျန်တာရှိပြီဒါပေမဲ့ငါမျက်နှာသာလိုနေတယ်မျက်နှာသာအသိဉာဏ်အောင်မြင်ခြင်းဖြစ်လာမယ်ဤဇကရိုးစီကျေးတာတစ်နှစ်အတွင်းအစတရာရတယ်ဂေရာမြို့မှာသူတို့ရဲ့မြေဩဇာကအသီးနှံမပေးနိုင်ဘူးဒါပေမဲ့မျက်နှာသာအသီးနှံပေးနိုင်တင်နေတဲ့တိုင်းပြည်ကကြွေဝခြင်းမပေးနိုင်တော့ဒါပေမဲ့မျက်နှာသာအစ်ကိုကြွေဝခြင်းဆက်ပေးလိမ့်မယ်ဟာလေလုယာနံပါတ်6ကတော့ဝေကြီးမှာစိတ်ချရတော့သူဖြစ်စီပါဒါဆိုတင်တတာတေချာပေါ့ကြွေဝခြင်းကိုဘုရားအပ်လာမယ်နံပါတ်9ကတော့ဖရားတဲ့ပရိညာလို့ပါတင်တတာတေချာပေါ့ကြွေဝမယ်ဒီနေ့နှုတ်ကပတ်တော်အပြည့်အရောက်တိုင်းပေါ့ဘုရားရှင်ကောင်းကြီးပေးပါစေတင်ဘယ်နှစ်ယောက်ကကြွေဝဖို့ဆုံးဖြတ်ထားလဲကျွေဝခြင်းဟာတင့်ရဲ့ယူပါယုံဖြစ်တယ်လို့ဘယ်တယောက်သတ်မှတ်ထားလဲ။ငါကျွေဝမယ်။ငါကောင်းကြီးရှိတယ်။ငါ့ကိုဘုရားချီးမြှောက်မယ်။ငွေကြီးငါငွေကြီးနဲ့နေမိမှာအပြောင်းလဲလုပ်မယ်။ My city shall again overflow with prosperity. Overflow with prosperity. ဘုရားက overflow with meek and handy ပဲမဟုတ်ဘူး။ Overflow with prosperity. Hallelujah. Hallelujah.ဖခင်ကလောကရဲ့ treasure တွေကိုငါဒီကိုသေးလာမယ် and the temple will be filled with wealth ငါရဲ့အိမ်တော်ဟာကျွေဝခြင်းနဲ့ပြည့်စုံမယ်ငါအိမ်ကိုကျွေဝခြင်းနဲ့ငါဖြည့်မယ်သူရဲ့ဖခင်သားသမီးတွေအသင်းတော်ကိုဖခင်ကျွေဝခြင်းနဲ့ဖြည့်တော်မယ်ဒီနောက်ဆုံးသောကာလမှာကျောင်းကျွေဝခြင်းနဲ့သွားမယ်ပြောငါကျွေဝခြင်းနဲ့သွားမယ် hallelujah ကျွန်တော်တို့ crusade လုပ်ဖို့အတွက်ဝေကြီးကြောင့်ဘဝမှာနေကွေးနေကြမလို့တော့။ဩဒီလောက်လှုပ်လို့ရှင်ပတ်စံဘလောက်ကုန်လဲနေကြမလို့တော့။ဧဝင်ဂိလိတရားကိုကြိုက်တဲ့လောက်ဟောနိုင်ပြီ။ဘာကြောင့်လဲဆိုကျွန်တော်တို့ဘုရားကြွယ်ဝစေပြီ။ဘုရားနိုင်ငံတော်တို့ဒီထက်ပိုလို့ဖို့ကြွယ်ဝစေပြီ။ဧဝင်ဂိလိတရားဟောဖို့အတွက်လူတွေရှိရပတ်စံလိုက်တောင်းကြမလို့တော့။ကြွယ်ဝစေပြီ။လာခပါယား